ကျွန်တော်တို့ဒီညမှာနားထောင်ခြင်းမှကြွယ်ဝချင်းဆိုရဲနှုတ်ကပတ်တော်ကိုကျွန်တော်ဝင်ဟာတော်မှာဖြစ်ပါတယ်နားထောင်ခြင်းဆိုတာအလွန်ကိုအရေးကြီးပါတယ်လောကမှာအောင်မြင်တဲ့လူတော်တော်များများကိုကျွန်တော်တို့ကြည့်တဲ့အခါမှာသူတို့ရဲ့အထိတ်ကဆရာဆရာမတွေသင်ပေးတဲ့ခေါင်းဆောင်တွေရဲ့စကားကိုနားထောင်တဲ့လူတွေပဲဖြစ်ပါတယ်သူတို့နားထောင်ပြီးတော့လက်တွေ့လှုပ်ဆောင်နေတဲ့အခါမှာလောကမှာထိတ်သိပုဂ္ဂိုလ်တွေအောင်မြင်တဲ့ပုဂ္ဂိုလ်တွေဖြစ်လာတယ်ကျွန်တော်ကြည့်ရအောင်လောကမှာသင်ပြတဲ့လောကသားတွေရဲ့စကားကိုနားထောင်တဲ့လူတွေတောင်မှလောကမှာထိတ်သိရောက်တယ်ဆိုရင်ဖျားသားသမီးဖြစ်တဲ့သင်နဲ့ကျွန်တော်ဟာဖျားစကားကိုနားထောင်မယ်ဖျားပြောတဲ့စကားကိုလက်တွေ့လှုပ်ဆောင်မယ်ဆိုရင်သင်နဲ့ကျွန်တော်ဟာစိတ်ရဲ့ချင်းကနေလွတ်မြောက်ခြင်းချုံနှောင်ချင်းကနေလွတ်မြောက်ခြင်းယုံမကားပဲတဲ့ကျွန်တော်တို့ရဲ့အနာဂတ်တစ်ခုလုံးကောင်းကြီးမင်္ဂလာနဲ့ကျွေဝချင်းကိုဖြစ်စေတဲ့တော့ချက်ကလည်းကျွန်တော်တို့ရဲ့နားထောင်ခြင်းနားခံခြင်းပဲဖြစ်ပါတယ်။ဟာလေလုယာ။ဒါဆိုရင်နားထောင်ခြင်းဆိုတာဘာလဲ?ကျွန်တော်တို့ကြည့်ရအောင်။နားထောင်ခြင်းဆိုတာကဘာအိုကျန်ခန်းကြီးစနစ်မှာအဗရာဟံကိုဘုရားသခင်ကငါပြတ်လက်တန်းတော်ပြည်သူတော်ပါလို့ပြောခဲ့ပါတယ်။ဒီတိုင်းနားထောင်အရန်ရူရှင်းပါတယ်။အရန်ကိုလွယ်ကူပါတယ်။ဒီချိန်မှာသူဒီအဘေအရက်တို့တွားဒီကိုကိုတိုင်မသိပဲတဲ့ယုံကြည်ခြင်းအဖြစ်နားထောင်တဲ့ထွက်သွားလေဟာဘုရားသခင်ကဟိုနေရာကိုတွားရမယ်ဒီနေရာကိုတွားရမယ်ဆိုတာမပြောပြပဲနဲ့ဒီရှိတဲ့နေရာကနေငါပြက်တန်းတော့ပြီကိုတွားပါလို့ဘုရားသခင်ကအာဗရန်ကိုပြောနေတာဖြစ်တယ်အရှိကိုတွားမလားအနောက်ကိုတွားမလားတောင်တွားမလားမြောက်တွားမလားဘယ်နေရာမှာအင်ဆောက်ရမလဲဘယ်နေရာမှာဘာစားရမလဲဘာလုပ်ရမလဲအာဗရာဟံကမသိခဲ့ပါဘူး။ဒါပေမဲ့အာဗရာဟံဟာဖျားစကားကိုတံဖိုးထားတယ်ဖျားကိုချစ်တယ်ဖျားကိုယုံကြည်တယ်ဆိုတဲ့တက်တေကဖျားရဲ့စကားပေါ်မှာတုံ့ပြန်မှုရှိတယ်အဲ့ဒီတုံ့ပြန်မှုကသူရှိတဲ့နေရာကနေချက်ချင်းရွှေ့တယ်။ဟာလေလုယာဟာလေလုယာနားထောင်ခြင်းဆိုတာတနည်းအားဖြင့်လက်တွေ့လှုပ်ဆောင်ခြင်းဖြစ်တယ်။ဒီနေ့မှကျွန်တော်တို့ကိုဖျားသခင်ကရှိနေကြနေရမှာပဲမရှိစေချင်ဘူးနောက်ထပ်ဝင်ငင်ရေးရမှာ level တဆင့်ကိုသွားစေချင်တယ်ဒီနေ့ဖျားတိုင်ကိုကြားနေတဲ့ငေကိုမောင်သမားတွေသင်နဲ့ကျွန်တော်ဟာယုံကြည်သူတော်တော်များများကဖျားတိုင်ကိုကြားနေတယ်နှုတ်ကပတ်တော်ကိုသိတယ်ဒါပေမဲ့ဖျားအတိုင်ကိုကြားနေတဲ့အခါမှာမိမိရဲ့အချင်းတွေကိုကြည့်ပြီးတော့အချို့သောသူတွေကငါအစဉ်ပြေတယ်အစဉ်ပြေမှဖျားနောက်ကိုလိုက်မယ်အချို့သောသူတွေကအစဉ်ပြေနေသေးတဲ့အတွက်လောလောဆယ်တော့ငါအစဉ်ပြေနေသေးတယ်အစဉ်မပြေတဲ့တစ်ချိန်ဖျားသခင်ငါ့ကိုခေါ်မှာဘာလောလောဆယ်တော့ဖျားသခင်ကောင်းချီးပေးတယ်ဆိုတော့မဟုတ်ဖြစ်တယ်အာဗရာဟံရဲ့အချင်းတွေကိုကြည့်ကြည့်ပါအာဗရာဟံအမတာမှကျွယ်ဝတဲ့လူဖြစ်ပါတယ်သူဖျားနောက်ကိုလိုက်ပြီးမှကျွယ်ဝတာမဟုတ်တော့သူရှိနေတဲ့နေရာမှာပြင်အာဗရာဟံအမတာမှကျွယ်ဝတယ်ငွေကြီးနဲ့ပတ်သက်လာအမတာမှကျွယ်ဝတဲ့သူဖြစ်တယ်။သူရောင်းနေတဲ့လုံနေတဲ့လုပ်ငန်းကောင်းတဲ့အလုပ်တော့မဟုတ်ပါဘူး။ရုပ်တို့စင်တို့ကိုရောင်းနေတဲ့အလုပ်ဖြစ်တယ်။ဒါပေမဲ့အဲ့ဒီရုပ်တို့စင်တို့ဟာအမတာမှတန်ဖိုးရှိတယ်။သူတို့ရောင်းနေတဲ့ခါမှာငွေအလွန်ရတတ်တယ်။ဒါပေမဲ့အာဗရာဟံကဖျားစကားရောက်လာတဲ့ခါမှာသူ့ရဲ့စီးစိမ်ဥစ္စာငွေကြီးလောကရဲ့ကျွယ်ဝချင်းတဲ့ဖျားစကားကိုပူတံဖူထားတယ်ဟာလေလုယဒီနေ့မှာသင်တဲ့ကျွန်တော်ကိုဖျားသခင်ကသူ့ရဲ့စကားကိုတံဖူထားတဲ့သူဖြစ်စေခြင်းတယ်ဒီနေ့ကျွန်တော်တို့ဖျားအတိုင်းကိုကြားလည်နေလောကဇာတိမှာပဲလောကမှာအစဉ်ပြေတာလောက်နေပဲကျွန်တော်တို့စိတ်ချနာပြီးတော့အဲ့ဒီနေရာပဲပျော်မွေ့သွားတဲ့သူဖြစ်မလားကျွန်တော်ဖျားအတိုင်းကိုကြားရုံပဲမကောင်းတော့ဖျားအတိုင်းကိုကြားပြီးတော့လက်တွေ့လှုပ်ဆောင်မှသာလဲဖျားကကောင်းချီးပေးလို့ရတယ်။အာမင်။ဒီ2020မှာဖျားအတိုင်းကိုသင်ကြားနေပြီ။ဒီဖျားအတိုင်းပေါ်မှာလက်တွေ့ချီလန်းလှမ်းဖို့ဆုံးဖြတ်ချက်ရဲဆိုရင်ကျင်းတည်တယ်။သင်ဘဝမှာလေသင်ဘဝမှာစင်ရဲ့ချင်းဆိုတာရှာလို့တောင်တွေ့မှာမဟုတ်။ငတ်မချင်းဆိုတာရှာလို့တောင်တွေ့မှာမဟုတ်။ဘာကြောင့်လဲအာဗရာဟံဖျားနောက်ကိုလိုက်တဲ့အခါမှာအရင်တုန်းကတော့ရုပ်တုကိုရောင်းမှငွေရတယ်အခုချိန်မှာကဘာမှလုပ်စရာမလိုဘဲနဲ့ဖျားသခင်ကငွေနဲ့ရွှေကိုအလွန်ရတတ်စေတယ်တရိစံတွေကိုအလွန်ရတတ်စေတယ်ကိုင်းတော်မြတ်အာဗရာဟံနဲ့ဆိုင်တဲ့မြတ်အရာကသင်က
ကောင်းချီးမင်္ဂလာဖြစ်ပြောင်းလဲသွားတယ်ဟာလေလုယာဒီနေ့ကျွန်တော်တို့ရဲ့တက်တာထဲမှာဖခင်နောက်ကိုလိုက်မယ်ဆိုရင်ဖခင်သခင်ကကျွန်တော်တို့နဲ့ဆိုင်သမျှမေတ္တာဆိုးရောကျွန်တော်တို့ရဲ့ပတ်ဝန်းကျင်တွေပါဖခင်သခင်ကကောင်းချီးမင်္ဂလာနဲ့အကုန်လုံးပြောင်းလဲပေးမှာဖြစ်ပါတယ်သင်ရဲ့ပတ်ဝန်းကျင်ကအမင်္ဂလာဘဝကနေမင်္ဂလာအဖြစ်အရာခတ်တဲ့ကဝမ်းရနေမှာဖြစ်တယ်။ဟာလေလုယာ။တောမှာပဲနေနေမြို့မှာပဲနေနေသင်ရဲ့ကောင်းချီးမင်္ဂလာကရတန်သွားမှာမဟုတ်ဖြစ်တယ်။အာမင်အာမင်ဟာလေလုယာ။နံပါတ်1နေနဲ့ကျွန်တော်တို့တို့ကကြည့်အောင်။ဘာကြောင့်ဖျားစကားကိုနားထောင်ဖို့ရန်အတွက်လိုအပ်တယ်လဲ။ဒီနေ့အဖြစ်ကျွန်တော်တို့ရဲ့နားထောင်ခြင်းဆိုတာနားထောင်ခြင်းဆိုတာကပညာကိုတိုးပွားစေတယ်။ဒါဆိုရင်ပညာဆိုတာပါလေ။ပင်ရစရာဖျားစကားဖြစ်တယ်ဟာလေလုယာဖျားစကားကိုနာခံခြင်းအဲ့ဒါကိုပညာလို့ခေါ်တယ်ကြည်ကျွန်တော်တို့တို့ကကြည်ရအောင်ယာကောခံကြီးတက်ခိုင်းငယ်ငါးမှာဒီလိုရေးထားတယ်တင်တို့ထဲတွင်ဉာဏ်ပညာလိုအပ်သောသူရှိတယ်ကဲ့ရဲ့ပစ်တင်ခြင်းကိုပြုတ်တော်မမူပဲခတ်သိမ့်သောသူတို့အားရဲ့ရောစွာပြီးတော်မူသောထာဝရဖျားထံတောင်းလျှောက်စေတောင်းလင်ရလိမ့်မည်ဟာလေလုယာကျွန်တော်တို့ရဲ့အတ္တတဲမှာပညာရှိဖို့ရန်အတွက်တကယ်ကိုလိုအပ်ပါတယ်ပညာမရှိတဲ့အခါမှာမလုံတင်တဲ့ရတယ်ကျွန်တော်တို့လုံမိတယ်ပညာမရှိတဲ့အခါမှာကျွန်တော်တို့ရဲ့ဘဝမှာနော်အရှိတော်ရမလားအနောက်တော်ရမလားကျွန်တော်ခုနကတော့ပြောရပညာဆိုတာပါလေဖျားစကားကိုကြားတတ်တဲ့အရာကိုပညာလို့ခေါ်တယ်ဟာလေလုယာအကျွန်တော်လောကလူသားတွေကကျောင်းမှာသင်နေတဲ့ပညာကိုတော့အယံတော်ကြတယ်engineering အချာသောအရာတွေကောင်းနေတဲ့အရာတွေအများကြီးလောက်တတ်ပြီမဲ့လေသူတို့ရဲ့ဖျားကိုမတည်တဲ့အခါမှာရုပ်တို့တွေကိုပြန်ကိုးကွယ်လာတယ်ကြောက်တွေကိုပြန်ကိုးကွယ်လာတယ်ဒါဒီမကပဲနဲ့သူတို့ကသစ်ပင်တွေကိုကိုးကွယ်လာတယ်ခွေးတွေကြွက်တွေကိုကိုးကွယ်တဲ့သူတွေဖြစ်လာတယ်အချို့သူတွေနွားတွေကိုကိုးကွယ်တယ်လက်နဲ့ပြန်လှုပ်တယ်အဲ့ဒါကိုဖျားလို့တတ်မှတ်ပြီးဖျားအနေနဲ့ကိုးကွယ်တဲ့သူတွေအများကြီးရှိတယ်ဘာကြောင့်လဲသူတို့ကပညာချက်ကျောင်းမှာသင်တဲ့ပညာတော့ရှိမယ်ဖျားသခင်ပြတဲ့ဉာဏ်ပညာမရှိတဲ့အခါမှာသူတို့ဟာအနာဂတ်အတွက်မြောက်လင့်စရာမရှိတော့ကျွန်တော်တို့ဒီနေ့မှာဖျားသခင်ပြတဲ့ဉာဏ်ပညာရှိတဲ့အတွက်ကျွန်တော်တို့မှာအနာဂတ်နဲ့ပတ်သက်ပြီးတော့မြောက်လင့်စရာရှိတယ်လူတိုင်းမှာဒုက္ခပြတ်နာကြုံတွေ့ရတယ်ကျွန်တော်တို့မှာမြောက်လင့်စရာယေရှုရှိတယ်မြောက်လင့်စရာကျွန်တော်တို့မှာဘေတော်မှမကုံဆုံးနိုင်တဲ့နေရစဉ်အချိန်တိုင်းနာရီတိုင်းစက္ကန့်တိုင်းမှာကျွန်တော်တို့မှမျှော်လင့်စရာရှိတယ်။မိဆွေဝမ်းမနေနဲ့အားမငယ်နဲ့တင့်မှမျှော်လင့်စရာရှိတယ်။တင့်မှမျှော်လင့်စရာရှိတယ်။ဒီမှာဖျားတိုင်ကိုမကြားတတ်သေးဘူး။ဖျားနောက်ကိုတင်မလိုက်တတ်သေးဘူးဆိုရင်သူဘာလုပ်နေတယ်လဲဆိုရင်တောင်းရင်ရလိမ့်မယ်။ဆုတောင်းပါ။ဆုတောင်းရမယ်။လောကမှာပြည့်နာတော်တော်များများဟာမိဆွေပညာမရှိလို့လောကမှာကြုံတွေ့ရတဲ့ပြဿနာများများကလူတိုင်းမှာခက်ခဲပေါင်းများစွာနဲ့ရင်ဆိုင်ကြော်ဖြတ်ရတယ်။ဒီအရာကပညာမရှိလို့ကြုံတွေ့ရတဲ့အရာအများကြီးရှိတယ်။အကြောင်းဟောရှိအခန်းကြီးလေးအခန်းငယ်6မှာလဲရည်ထားတဲ့အရာရှိတယ်။ပညာမရှိလို့လောကမှာပညာမရှိတဲ့အခါမှာကျွန်တော်ကဖျားရဲ့သဘောတဘာဝကိုမသိဘူး။ဖျားဖြစ်စေခြင်းတဲ့ပုံစံကိုမသိဘူး။ပညာမရှိတဲ့အခါမှာဖျားသခင်နဲ့မိတ္တာရမဖွဲ့ဖျားသခင်ရဲ့စကားကိုမကြားဖျားရဲ့စကားကိုနာမခံတာနောက်မလိုက်တတ်တဲ့အခါမှာကျွန်တော်တို့ရဲ့ဘဝမှာဖျားသခင်ရဲ့နေရာမနဲ့မတော်တော့လှုပ်လေရရမှာကျွန်တော်တို့ကကောင်းချီးမင်္ဂလာမရှိတော့ပဲအမင်္ဂလာနဲ့ပဲကျွန်တော်ကကြုံတွေ့နေရတယ်ရင်ဆိုင်နေရတယ်။ဟောရှေခန်းကြီးလေးအခိုင်းငယ်ဘလော့ကိုဖတ်စီခြင်းတည်းဆိုရင်အခိုင်းငယ်6ကိုဖတ်စီခြင်းတည်းဟောရှိအခန်းကြီးလေးအခိုင်းငယ်6ကိုဖတ်စေချင်တယ်။နာလူတို့ဒီပညာနဲတော့ကြောင့်ဆုံးရှုံးကြ၏။ဘာလဲ?ပညာမရှိလို့ဆုံးရှုံးကြတယ်။ပညာဆိုတာအရင်ကရေးကြည့်ပါတယ်။နံပါတ်1ပညာဆိုတာဘာလဲဆိုတာအတိအကျပြောထားတယ်။သင်ဒီပညာကိုပယ်တော့ကြောင့်ယစ်ပရောဟိအဖြစ်သူမရောက်စေခြင်းကသင်ကိုငါပယ်မည်။ပညာကိုပယ်တဲ့အတွက်ယစ်ပရောဟိတ်မဖြစ်ရဘူးယစ်ပရောဟိတ်နေရာကနေငါပယ်မယ်ကြည့်ဒုတိယနေရာဘာပြောထားလဲသင်ဤဖျားသခင်တရားကိုမိယော့သင်မိယော့တော့ကြောင့်သ
သင်၏သားသမီးတို့ကိုငါမိရော့မည်တနည်းအားဖြင့်ဖယားရဲ့စကားကိုနာခံခြင်းဖယားနောက်ကိုလိုက်ခြင်းကိုသူတို့ကမိရော့လိုက်တယ်ပေါပေါပြက်ပြက်ထားတယ်တံဖိုးမထောင်ဖယားသခင်ကသင်ရဲ့သားသမီးတွေကိုငါမိရော့မည်ဘာကြောင့်လဲပညာမရှိလို့ဖယားပေးတဲ့ပညာမရှိလို့ဒါကြောင့်ဒီနေ့မှတို့တကွာကျွန်တော်ဘာလို့ရအောင်လဲဆိုရင်ဖယားပေးတဲ့ပညာတွေရလာဖို့ရန်တို့ကျွန်တော်ဆွတ်တောင်းလို့ရတာဖြစ်တယ်။ဟာလေလုယာ။ဖယားစကားကိုနားမထောင်ခဲ့တဲ့အရာတွေရှိခဲ့မယ်။ဖယားမနှစ်သက်တဲ့အရာတွေကျွန်တော်အသက်ရှင်ခဲ့တဲ့အရာတွေရှိခဲ့မယ်။လူတိုင်းမှာအမှားနဲ့မကြည့်ပါဘူး။ရှိတတ်ပါ။ဒါပေမဲ့ဒီအရာကိုကျွန်တော်ကဆွတ်တောင်းမယ်။နှလုံးသားအကြွမ်းမဲ့နဲ့ဝန်ခံပြီးတော့ကိုရောကိုရောရဲ့နောက်ကိုပဲကျွန်တော်လိုက်ချင်တယ်ကိုရောရဲ့နောက်ကိုပဲလိုက်ပါရစေကိုရောကျွန်တော်ရဲ့ပြုတ်ခဲ့တော်မြတ်လုတ်ခဲ့တော်မြတ်အရာခတ်သိမ်းကိုကျွန်တော်ခွလွတ်တော်မူပါဘုရားသခင်ရှိမှာကိုရောရဲ့တွင်တင်တဲ့လမ်းအောက်မှာပဲကိုရောရဲ့တွင်တင်ပေးခြင်းအောက်မှာပဲကျွန်တော်ရှောက်လန်းချင်တယ်လို့ကျွန်တော်ဆုတောင်းမယ်ဘုရားသခင်ဆိုအတနာခံမယ်ဆိုရင်ဘုရားသခင်ကျွန်တော်တို့ကိုသူ့ရဲ့လမ်းသူရဲ့နှုတ်ကပတ်တော်တိုင်းရှောက်လှမ်းနိုင်တဲ့အခွင့်ဘုရားသခင်ကျွန်တော်တို့ကိုပေးမှာဖြစ်တယ်။ဟာလေလုယာ။ဟာလေလုယာ။ဒါဆိုရင်နားထောင်တဲ့ဆိုရင်လူတိုင်းမှာပေးရတဲ့အဖို့ခါရှိတယ်။ဖယားစကားကိုနားထောင်ခြင်းက Okay yes ကျွန်တော်နားထောင်ပါတယ်ကိုတော်။ဒါနဲ့မရပါဘူး။အဖို့ခါရှိတယ်။အဖို့ခါလူတိုင်းကကောင်းချီးမင်္ဂလာရမယ်ဆိုရင် Yes hallelujah amen လှုပ်တတ်ပေမဲ့လေအဖိုးအခါပေးမယ်ဆိုရင်ဘယ်သူမှအဲ့ဒီအဖိုးအခါကိုတိတ်မပေးချင်ကြအောင်ဒီမှာကြီးရှုပ်နေတဲ့ငေကိုမောင်သမားတွေရောဖယားသခင်တင့်ကိုတောင်းနေတဲ့အဖိုးအခါတွေကိုပေးရသလားအဖိုးအခါပေးရမှတာတင်နောက်ွယ်မှာအဖိုးအခါရဲ့နောက်ွယ်မှာကောင်းချီးမင်္ဂလာဆိုတာရှိတယ်မင်းစီဒီကမှာအဖိုးအခါပေးဖို့ရန်အတွက်တင် ready ဖြစ်နေပြီလားကပောက်ချန်ခန်းကြီးဘလောက်ကိုဖောက်မလဲဆိုရင်20နှစ်အခိုင်ငယ်တစ်ကနေအတူတူကဖတ်စီခြင်းတယ်ကပောက်ကျန်ကကြီး20နှစ်အခိုင်ငယ်တစ်ကနေအတူတူကဖတ်စီခြင်းတယ်အလုံးတူကဖယားချိုးတော်မှာဘုရားသခင်သည်အာဗြဟံကိုစုံစမ်းခြင်းကအာဗြဟံကိုခေါ်တော်မူ၍အာဗြဟံကအကျွန်တော်ရှိပါယဟုရှောက်လင်သင်သည်အလွန်ချစ်တော်တယောက်တည်းတော်တာဤရက်ကိုတာဤဇက်ကိုယိုယိုမော်ရီပီတို့တော်လောငါပြက်လက်တန်းတော်တောင်ပေါ်မှာသူ့ကိုမင်းရှုရရစ်ပြုတ်ယူပူဇော်လောဟုမိန်တော်မူ၏ဘုရားသခင်ကအာဗြဟံကိုခိုင်းတဲ့အလုပ်ကအလွန်ကိုအဖို့အခကြီးပါတယ်နည်းနည်းတော့တော့အဖို့ခမဟုတ်ပါဘူးသူ့မှာရှိတဲ့တအူတီတော်သားကိုဘုရားသခင်တောင်းတယ်တနည်းအားဖြင့်အာဗြဟံဟာသူ့ရဲ့တူတီတော်သားဟာတံဖိုးဖြတ်လို့မရတဲ့သားဖြစ်တယ်။တနည်းအားဖြင့်အာဗြဟံရဲ့နှလုံးသားဖြစ်တယ်။တနည်းအားဖြင့်အာဗြဟံရဲ့အသက်ဖြစ်တယ်။သူ့အသက်ကြီးမှာအသက်တရာပြီမှာရတဲ့သားဖြစ်တဲ့အတွက်သူ့ရဲ့အသက်လိုပဲသူဟာချစ်တယ်။သူ့ရဲ့နှလုံးသားဖြစ်တယ်။ဒါပေမဲ့အာဗြဟံကသူ့ရဲ့သားကိုအရန်ချစ်လွန်လို့အချားအရာတွေကိုသူ့သားလောက်မချစ်တော့အမဲ့ပုံပေါက်တယ်။ဘာကြောင့်လဲဆိုတော့ဖျားသခင်ကသူ့အလွန်ချစ်တဲ့သားလို့ပြောတယ်။သင်အလွန်ချစ်သောတာဤဇက်ကိုပူဇော်ရမယ်။တာမန်ချစ်တာမဟုတ်ဘူး။တာမန်အချစ်မဟုတ်ဘူး။အလွန်ချစ်သောတာပြောရအောင်အလုံးတော်ကအလွန်ချစ်သောတာဟာလေလုယာ။အလွန်ချစ်သောတာကိုပူဇော်ခိုင်းတယ်။ဘာကြောင့်လဲဘုရားသခင်ကအာဗြဟံကိုစုံစမ်းနေတယ်။အာဗြဟံသင်ရဲ့တာကိုသင်ပူချစ်သလား။ဒါမို့ငါ့ကိုပူချစ်သလား။ငါကိုချစ်တယ်ဆိုရင်သင်အလွန်ချစ်တဲ့သားကိုငါကိုပေးငါကိုပေးတယ်ငါကိုရစ်ပူဇော်လိုက်ဟာလေလုယာဘုရားသခင်ကျွန်တော်တို့ကိုမင်းနေတဲ့အခါမှာဘယ်တော့အခါမှာစုပ်စုပ်ပြက်ပြက်တယ်ဘုရားသခင်ဘယ်တော့မှမမီးဖြစ်တယ်ကျွန်တော်တို့ရဲ့ဘဝမှာအကောင်းဆုံးသောအရာတွေကျွန်တော်တို့ရဲ့ဘဝမှာတောင်ဖို့အရှိဆုံးသောအရာတွေကိုဘုရားသခင်ကကျွန်တော်တို့ကိုတောင်းနေတာဖြစ်တယ်ကျွန်တော်တို့ဆက်လက်ပြီးတော့ဒီကွာဖတ်ရအောင်အခန်းကြီးအခိုင်ငယ်3မှာဘာရေးထားတယ်လဲဆိုရင်အခိုင်ငယ်3မှာအာဗြဟံဒီနာနဲ့ဆော့ဆော့ထား၍မိကိုကုန်သင်းတင်ပြီးလေမိမိသားဤဆောင်တဲ့ငယ်သားနှစ်ယောက်ကိုခေါ်ယူရစ်ရှုစရာရစ်ရှုစရာထင်းကိုခွဲပြီးမှာ
ဖျားသခင်မိန်တော်မူသောအရတ်တို့ထသွားလေ၏ဟာလေလုယာဖျားသခင်ခိုင်းတဲ့အလုပ်ကိုလုပ်ဖို့ရတဲ့အာဗြဟံလုံးဝဝန်မလေးတဲ့သူဖြစ်တယ်ဖျားသခင်ကသူရှိနေတဲ့စေပေါ်ရဲ့အလွန်ကောင်းတဲ့ပီကနေလဲထွက်တော်ဖို့ပြောတဲ့အခါမှာအာဗြဟံကိုတော့စဉ်းစားပါဦးစဉ်းစားပါအောင်အာဗြဟံပြောချက်ချင်းထွက်လိုက်တယ်အခုဒီတခါသားကိုတောင်းတယ်အလွန်ချစ်တဲ့သားကိုတောင်းတယ်နှစ်ခါမစဉ်းစားမနဲ့ဆော့ဆော့တောင်းထားလိုက်သေးတယ်ဟာလေလုယာဖျားအတွက်ဆိုရင်အရာခတ်သိန်းကိုအာဗြဟံက ready ပဲဖြစ်တယ်အရာခတ်သိန်းပြဆဖို့ရန်အတွက် ready ဖြစ်တယ်အရာခတ်သိန်းဖျားအတွက်ဆိုရင်ဘာမှဆိုနှမြောတဲ့စိတ်မရှိဘူးအသက်ကြီးမှရလာတဲ့ตาဖြစ်တယ်။ငါဘလို့နဲ့ဒီလိုမျိုးချစ်စရာကောင်းတဲ့ตาပြန်ရနိုင်မလဲလို့မစင်းစားဘူး။ဖះတောင်းရင်ငါဖះကိုပြေးမယ်။အဲ့ဒါပဲအဗြဟံသိတယ်။ကျွယ်ဝချင်းတဲ့ငေကိုမောင်သမားတွေကျွန်တော်တို့ဟာဖះတောင်းနေတဲ့အရာကိုဖះကိုပြေးတတ်တဲ့သူဖြစ်ဖို့ရအတွက်လိုအပ်ပါတယ်။ပြေးဖို့ရတော်တော်လက်တူတယ်တိုင်းပဲကောင်းကြီးတော်ရချင်းတယ်။ No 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 ။လမ်းကြောင်လွဲနေတယ်။ကျွန်တော်တို့ဟာဘုရားသခင်ကျွန်တော်တို့ကိုတောင်းနေတယ်ဆိုအလကားမဟုတ်ဖြစ်တယ်။ဘုရားသခင်ကကျွန်တော်တို့ကိုတိုးပွားဖို့ရန်အတွက်တောင်းနေတာဖြစ်တယ်။ဟာလေလုယာ။ဒီနေရာမှာရေးထားတယ်။အခိုင်ငယ်ခုနှစ်ရောက်တဲ့အခါမှာအခိုင်ငယ်ခုနှစ်ရောက်တဲ့အခါမှာတွားချက်စဉ်တွင်ဣဇောက်သည်အဘအာဗြဟံကိုအဘဟုခေါ်လေ။ငါသာငါရှိဟုအာဗြဟံထုလေ။ဣဇက်ကလည်းမိပါချင်းလဲပါယေရှုစရာဖို့တူးတငယ်အဘယ်မှာရှိတယ်နေဟုမေးလေဟာအလွန်ကိုရင်နာစရာကောင်းတဲ့စကားဖြစ်ပါတယ်အာဗြဟံကောင်းကောင်းသိတယ်သူခဏနေကြတောင်ပေါ်ရောက်ရင်ပူဇော်ရမယ်ပူဇော်ရမယ်ဆိုတာသိတယ်ဒါပေမဲ့အာဗြဟံကလုံးဝဣဇက်ကိုမပြောငါသားကိုပူဇော်ရမယ်ဆိုတာလုံးဝမပြောအာဗြဟံပြောတဲ့စကားရှိတယ်ဒီနေရာမှာအာဗြဟံကငါသားယေရှုစရာဖို့တိုးတငယ်ကိုဖျားသခင်မိမိရဖို့ပင်စင်တော်မူလိမ့်မည်ဟုဆိုလေအာဗြဟံစကားကနေပါနဲ့နွားလို့မပြောအာဗြဟံပစိုက်ကနေခိုလို့မပြောအာဗြဟံစကားကနေစိတ်လို့မပြောအာဗြဟံစကားကနေတိုးတငယ်ကိုဖျားသခင်ပင်စင်ပေးမယ်ဟာလေလုယာဟာလေလုယာတိုးမပေါမီးလဲပါလေချင်းလဲပါတယ်ချင်းကိုဣဇက်ကတဲ့ထင်းကိုဣဇက်ကတဲ့တောင်ပေါ်မှာသွားတယ်အဖေကလှုပ်ခိုင်းတမျှအကုန်လှုပ်တယ်တောင်ထစ်ကိုရောက်တဲ့အခါမှာထိုးသူတယောက်တို့ဒီအတူတော့ရဖျားသခင်မိန်တော်မူသောအရတ်တို့ရောက်ကြသောအခါအာဗြဟံဒီရစ်ပလင်ကိုတွေ့၍ထင်းကိုခင်းပြီးလေတာဣဇက်ကိုခြေနှောင်၍ရစ်ပလင်ချင်းပေါ်မှာတင်ထား၏မိမိလက်ကိုဆန်း၍တားကိုတန်အပ်သောငါတိုက်တားကိုတတ်ချင်းငါဓာတ်ကိုကန်ယူလေအာဗြဟံကဘာလုပ်နေသလဲရစ်ပလင်ကိုတီးပြီးတော့ထင်းတွေအားလုံးထားပြီးတော့သူ့သားအလွန်ချစ်တဲ့ဣဇက်ကိုကျိုးနဲ့ချီပြီးတော့ရစ်ပလင်ပေါ်မှာတင်လိုက်တယ်အာဗြဟံအဆုံးထိအစီရင်ဖို့ရန်အတွက်ဆုံးဖြတ်ထားပြီးသားဖျားသခင်ကျွန်တော်ကိုလှုပ်ဖို့ရန်အတွက်ပြောထားတဲ့စကားငါအဆုံးထိလုပ်မယ်ငါရဲ့မိသားစုငါအလွန်ချစ်တဲ့သားထက်ငါဖခင်ကိုပိုချစ်တယ်ဟာလေလုယာအာဗြဟံမိသားစုကိုအလွန်တောင်းဖူထားတဲ့သူဖြစ်ပါတယ်သူ့ရဲ့မိသားစုပဲမကဘူးသူ့အိမ်သူအိမ်သား318ယောက်လုံးကိုလည်းအလွန်တောင်းဖူထားတဲ့သူဖြစ်ပါတယ်ဒါပေမဲ့အာဗြဟံဖခင်စကားထက်တော့သူ့ရဲ့မိသားစုကိုတောင်းဖူမထားနိုင်ဘူးဖခင်စကားကိုငင်းပယ်ပြီးတော့သူ့ရဲ့မိသားစုကိုမချစ်နိုင်ဘူးတို့ဘာလုပ်နေလဲဓာတ်ကိုကင်ပြီးတော့ထူတော်မဲ့အချိန်မှာတတ်တော်မဲ့အချိန်မှာကောင်းကင်တမန်ကချက်ချင်းကောင်းကင်ကနေအသာထွက်တယ်ဟာလေလုယအခိုင်ငယ်ဆက်တည်းမှာထူအခါထာဝရဘုရား၏ကောင်းကင်တမန်ကအာဗြဟံကိုကောင်းကင်ကပေါ်လာကောင်းကင်ပေါ်ကခေါ်လေ၏အာဗြဟံကအကျွန်တော်ရှိပါ၏ဟုလျှောက်လေထူလို့လင်ကိုမထီမခိုင်းနဲ့အလင်းမပြုံးနဲ့ဟာလေလုယဟာလေလုယာလွန်ခဲ့တဲ့3ရက်တုန်းကတော့ဖခင်ကအာဗြဟံသင်ရဲ့အလွန်ချစ်တော်သားကိုပူဇော်ရမယ်အခုအာဗြဟံကဓာထူတော်မဲ့အချိန်မှာဓာထူတော်မဲ့အချိန်မှာဖခင်တန်ကိုကြားနေတော့ပဲကျွန်တော်တို့ပြည့်တနာကြီးမာတဲ့ပြည့်နာရင်ဆိုင်ရတဲ့အခါမှာ
송송ချင်းနဲ့ယင်ဆိုင်ရတဲ့အခါမှာဖျားတိုင်ကိုနားမထောင်တော့ကျွန်တော်တို့ကစိတ်ပြတ်ကြတယ်ငိုကြွေးကြတယ်ကိုတော့ဖြစ်နေပြန်နှစ်ခါလောက်စဉ်းစားပြန်တော့အာဗြဟံကမဟုတ်ဖျားတိုင်ကိုအာယုံဆိုင်တယ်ဖျားသခင်ကျွန်တော်ကိုဘာပြောမလဲလမ်းသွားနေတယ်ဖျားသခင်ကိုအာယုံဆိုင်တယ်ဟာလေလုယာဖျားသခင်မပြောဘဲနဲ့ဖျားသခင်အမိတ်မရှိဘဲနဲ့ဘာတစ်ခုမှမလုပ်တဲ့သူဖြစ်တယ်ဖျားသခင်ခိုင်းတယ်လို့ပဲသူ့သားကိုတတ်တော်မဲ့ချိန်မှာကောင်းကင်တမန်ကကောင်းကင်ကနေခေါ်လာတယ်သင်ရဲ့သားကိုအလေးမပြုံးနဲ့ဟာလေလုယာဟာလေလုယာဒီနေ့ပါဖျားသခင်ကကျွန်တော်တို့ကိုဘာတောင်းနေတယ်လဲဖျားတောင်းနေတဲ့အရာကိုကျွန်တော်တို့ရဲ့အတ္တတထဲမှာအာဗြဟံကဲ့သို့ပြီးရဲမလားကျွန်တော်ကဖျားသခင်ကတောင်းဆိုမှုတွေရှိတယ်အဲ့ဒီတောင်းဆိုမှုကတိတိမမလေးတော့မဟုတ်ကြီးကြီးမားမားကိုဖျားသခင်တောင်းဆိုနေတယ်တနည်းအားဖြင့်ကျွန်တော်တို့ရဲ့အတ္တတထဲမှာဖျားသခင်ကအာဗြဟံလိုတော့တင့်ကိုသားသမီးတွေတောင်းချင်မှတောင်းလိမ့်မယ်ကျွန်တော်တို့နိုင်ငံခြားမှာနေတဲ့အခါမှာတနည်းအားဖြင့်ကျွန်တော်တို့ရဲ့အချိန်ဒါမှမဟုတ်ကျွန်တော်တို့ရဲ့ငွေကြီးကျွန်တော်တို့ရဲ့လစာတွေလောကမှာပိုက်ဆံမရှိဘူးသူမှအသက်မရှိနိုင်ဘူးပိုက်ဆံကအရေးကြီးဆုံးပါပိုက်ဆံမရှိအမှုတော်ဆောင်လို့မရပိုက်ဆံမရှိမင်းနစ်ထရီလုပ်လို့မရပိုက်ဆံမရှိဖျားဘုန်းတော်မထင်ရှောက်ဒါပေမဲ့ဒီနေရာမှာဖျားသခင်ကတင့်ကိုမျိုးစေ့ကျဲဖို့ရန်အတွက်တောင်းမယ်ဆိုရင်ဖျားသခင်ကိုမျိုးစိကျရဲ့လားဒါမှမဟုတ်ရင်သင်ရဲ့တလားစာလုံးကိုအိုးသေးပြီးဖို့ရန်အတွက်ဘုရားသခင်ကနှိုးဆော်နေတယ်ဆိုရင်သင်ဘုရားကိုပူဇော်ရဲ့လားအိုးသေးနဲ့ပူဇော်ရဲ့လားဟာလေလုယာဒါမှမဟုတ်သင်မပေးဖို့တဲ့ဗမာနနဲ့သင်ဘုရားကိုပေးဖို့လားပေးရဲ့လားကျွန်တော်တို့သားမတော်ပိုက်ဆံဆိုတာပြန်ရှာလို့ရတယ်လူတတော်မြတ်မြတ်ကပိုက်ဆံကိုဖျားနိုင်ငံတော်တို့မပေးရဘူး။တလားစာကိုလည်းမပေးရဘူး။နှစ်လားစာကိုလည်းမပေး၊သုံးလားစာကိုလည်းမပေးတာကြတော့အလှငွေထဲတော့မှတကြက်ပဲထဲတာ။ဟာလေလုယာ။ကျွန်တော်တို့ဖျားသခင်ကအကောင်းဆုံးနဲ့ထိုက်တန်တဲ့ဖျားဖြစ်တယ်။အကောင်းဆုံးကိုပေးတင်တယ်။ယေရှုကဗိမာန်တော်မှာတရားဟောတဲ့အခါမှာနှုတ်ကပတ်တော်ဝင်ခဲ့တဲ့အခါမှာလူတွေကဗိမာန်တော်ကိုရောက်လာပြီးတော့တယောက်ပြီးတယောက်အလှုံဝင်တွေထဲလာတယ်။ဗိမာန်တော်မှာအလှုံဝင်တွေထဲလာတယ်အလှုံဝင်ထဲလာတယ်။တတိရီကအားလုံးအထုတ်လိုက်အခဲလိုက်နဲ့ပိုက်ဆံတွေထဲလာတယ်။ဒါပေမဲ့မုတ်ဆိုးမကပိုက်ဆံထဲစရာမရှိဘူး။သူ့မှာရှိတဲ့အပြားလေးပဲရှိတယ်။ဒင်းကားအပြားလေးပဲရှိတယ်။အဲ့ဒါကိုထဲလိုက်တဲ့အခါမှာခရင်းဆိုတဲ့အသားထွက်လာတယ်။ခရင်းစရတန်ကယေရှုရဲ့နှလုံးသားကိုထိတယ်။တတိရီရဲ့ထဲ့နေတဲ့ပိုက်ဆံကယေရှုနှလုံးသားမထိဘူး။ဒါပေမဲ့ဒင်းကပြဲနှပြဲထဲတဲ့မုတ်ဆိုးမရဲ့ပိုက်ဆံအကြွေပြားတန်ကယေရှုရဲ့နှလုံးသားကိုထိတယ်။ဟာလေလုယာ။ချမ်းသာတဲ့သူများစွာရှိတယ်။ယေရှုကဒီထဲမှာဘာနာထဲမှာထဲတဲ့သူတွေအထဲမှာအများဆုံးထဲတဲ့သူကဒီမိုးဆိုးမဖြစ်တယ်။ဟာယေရှုစကားပြောလိုက်ရင်ပြောင်းပြန်နေပဲ။အားလုံးကအထုတ်လိုက်အခဲလိုက်နဲ့ထဲနေတာ။ဒါပေမဲ့ယေရှုကဘာလုပ်နေတဲ့လဲဆိုရင်ဒီထဲမှာထဲတဲ့သူကတဲ့မိုးဆိုးမကအများဆုံးထဲတယ်။ဘာကြောင့်လဲ။မိုးဆိုးမကနက်ဖြန်နေမှာစားစရာမရှိဘူး။တနည်းအားဖြင့်အဲ့ဒါကအလှူမီပြေးတယ်လို့မခေါ်မုတ်ဆိုးမှာ sacrifice လုပ်လိုက်တယ်။ရစ်ပူဇော်လိုက်တယ်။ရှစ်သမြအရာခတ်သိမ်းကိုပေးလိုက်တယ်။ရှိသမျှရာခတ်သင်းကိုပေးလိုက်တဲ့အခါမှာဒီနေ့ဒီအချိန်ထိတရားဟောတဲ့လူတိုင်းမှာဒီအကြောင်းကိုပြောရတယ်။ပေးကမ်းခြင်းနဲ့ပတ်သက်လာရင်လူတိုင်းကဒီမုတ်ဆိုးမအကြောင်းကိုဟောပြောရတယ်။သင်ဘဝမှာဖျားနဲ့ပတ်သက်လာရင်သင်ရဲ့ပိုက်ဆံအိတ်ထဲကအသေးဆုံးနံပါတ်အနည်းဆုံးရှာပြီးတော့ပေးပါနဲ့။သင်ရဲ့ပိုက်ဆံအိတ်ထဲကအကြီးဆုံးအရာကိုထုတ်ပြီးပေးပါနိုင်ငံခြားဆရာတယောက်ကပြောခဲ့ဖို့ပါတယ်။သင်ရဲ့ပိုက်ဆံအိတ်ထဲမှာဘယ်ပိုက်ဆံတွေကကြကြမနေနိုင်တာလဲ။ဒေါ်လာ100လား။ဒါဆိုရင်အဲ့ဒီဒေါ်လာ100ကိုဖခင်เจ้าမှာထည့်လိုက်။ဖခင်လူတွေကိုပေးလိုက်။ဒါဆိုရင်အဲ့ဒီဒေါ်လာ100ကခဏခဏမရှိနိုင်တဲ့ဘဝကနေအမင်္ဂလာထဲကနေဖခင်လူတွေရဲ့လက်ထဲမှာရောက်လာရင်မင်္ဂလာဖြစ်စေမယ်။ဟာလေလုယာ။စင်ရလို့မပေးတာမဖြစ်ရပါဘူး
မုတ်ဆူမာကအလွန်ကိုဆင်းရဲပါတယ်။နက်ပြန်နေစားစရာမရှိပဲ။ပေးကမ်းချင်တဲ့သူကဆင်းရဲလို့အတားစီမရှိရဘူး။သားသမီးတယောက်တည်းဖြစ်နေလို့ဒီသားလေးကိုပေးလိုက်တာနဲ့ငါဟာကောင်းချီးမင်္ဂလာဘယ်ကနေရတော့မလဲ။နော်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 မှားနေတယ်။ဒီလမ်းကြောင်းမှာမှားနေတယ်။သားတယောက်ပဲရှိတယ်။ဘာလို့လဲလဲ။ sacrifice လုပ်လိုက်တယ်။ရစ်ပူဇော်လိုက်တယ်သားဆယ်ယောက်ရှိလို့တယောက်ကိုပြီးတော့မဟုတ်ရှိတဲ့တယောက်လေးကို sacrifice လုပ်လိုက်တယ် sacrifice လုပ်လိုက်တယ်ခိုင်းငယ်စင်္ဂါကနဲ့သူကဖတ်ချက်ပဲအဲ့ဒါကပါလဲဆိုရင်တဖန်ထောင်ရပြဲကောင်းကင်တမန်ဒီကောင်းကင်ပေါ်ကအာဗြဟံကိုခေါ်လျက် hallelujah ဒီလောက်ပြီးရတဲ့ဒီလောက်ပူဇော်ရတဲ့နှလုံးသားရှိတဲ့သူကိုဖျားသခင်ကပစံမပိတ်တော့ဘူး။ကောင်းကင်တမန်ကလည်းပစံမပိတ်နိုင်တော့ဘူး။ခဏခဏအာဗြဟံကိုခေါ်နေပြီ။ဟာလေလုယာ။ဒီနေ့မှဖျားသခင်ရဲ့ကောင်းကင်တမန်ကသင်ရဲ့နာမည်နဲ့တကွာခဏခဏခေါ်ပါစေ။ဟာလေလုယာ။ဟာလေလုယာသင်ရဲ့ sacrifice သင်ရဲ့ပေးကမ်းခြင်းအဖြစ်ကောင်းကင်တကားကြီးကပွက်နေပြီ။သင်ရတော့။အာမင်အာမင်။ဘာလို့နေလဲဆိုရင်ကောင်းကင်တမန်ကအာဗြဟံကိုခေါ်ပြီးတော့တင်ဒီဤအမှုကိုပြု၍တင်ဤသားတင်၌တယောက်တီတော်သားကိုငါအမငင်းတော်ကြောင့်ငါသည်တင်အားအစဉ်အမြဲကောင်းချီးပေးမည်ဟာជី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 ပေးတာကတယောက်တည်းပေးတယ်ဒါပေမဲ့ကောင်းချီးမင်္ဂလာကအစဉ်အမြဲကောင်းချီးရတယ်ဟာလေလုယာကောင်းချီးမင်္ဂလာအစဉ်အမြဲကောင်းချီးမင်္ဂလာကိုကျွန်တော်တို့ကြည့်ပြီးတော့ဖျားနိုင်ငံတော်တွေရိတ်ရောစွာဖျားတောင်းနေရရဖို့ပေးတတ်တဲ့သူဖြစ်ဖို့လိုတယ်။ကြွယ်ဝချင်းတယ်ဆိုရင်ကြွယ်ဝချင်းရဲ့နေရာမှာကပေးကမ်းခြင်းပဲဖြစ်တယ်။အာမင်အာမင်။ရှိသေးတယ်ရှိသေးတယ်ဒီနေရာမှာရှိသေးတယ်။တင်အအမျိုးအနွယ်ကိုလည်းကောင်းကင်ကျဲကဲ့သို့၎င်းသမုတ်တရားတဲလုံးကဲ့သို့၎င်းအစင်အမဲပွားများစီမီဟာဟာဟာ။ကောင်းချီးမင်္ဂလာရွှေငွေရတတ်တဲ့ကောင်းချီးမင်္ဂလာပဲမဟုတ်ဘူး။အခုကသားသမီးတွေကိုလည်းတူပွားဖို့ရတဲ့ဖျားကောင်းကြည့်ပြီးတယ်မြုံနေတဲ့အရာတွေမရှိတော့တားမရနိုင်တမီးမရနိုင်တာမရှိတော့အားလုံးကဘာလို့နေလဲကောင်းကင်ကျဲခဲ့တော့ကောင်းကင်ကျဲခဲ့တော့ဟာလေလုယာကောင်းကင်ကျဲခဲ့တော့တင်ဤအမျိုးအနွယ်ဒီရန်တူတို့ဤမြို့တကားများကိုအစိုးရလဲမင်းချစ်အောင်မင်းချင်းတကစိုးစံချန့်ခွက်ကိုလဲဖျားတဲ့အာဗြဟံကိုပြီးတယ်ပီလာကသားကိုပဲပြီးတယ်ကောင်းချီးမင်္ဂလာအမြဲကြီးလာတယ်ဟာလေလုယာတင်ဤအမျိုးအနွယ်အဖြစ်လူအမျိုးအပေါင်းပေါင်းဆိုတင်ဤအမျိုးအနွယ်အဖြစ်လူမျိုးအပေါင်းတို့သည်ကောင်းချီးမင်္ဂလာကိုခံရကြလိမ့်မည်ဟုငါဤစကားကိုတင်နားထောင်တော်ကြောင့်ငါသည်ကိုကိုတိုင်တည်၍ကျင်းစုဤဟုထာဝရဘုရား၏အမိန့်တော်ကိုစင့်ဆိုလေ၏ဒီနေရာဘုရားသခင်ကသူတောင်းတမျှကိုပေးဖို့ရတဲ့ ready ဖြစ်တဲ့သူတူတောင်းတမျှကိုကျွန်တော်တို့က yes amen ပဲထူတော်မဟုတ်လဲ let tree ရှောက်လန်းတဲ့သူ let tree လှုပ်ရဲတဲ့သူကိုဖရာသခင်ကသူ့ရဲ့နာမည်ကိုတိုင်တည်ပြီးကောင်းချီးပေးတယ်အခြားနာမည်ကိုတိုင်တည်ပြီးကောင်းချီးပေးတာမဟုတ်အာဗြဟံနာမည်ကိုပဲတိုင်တည်ပြီးကောင်းချီးပေးတာသူ့ကိုယ်သူတိုင်တည်ပြီးကောင်းချီးပေးတယ်သူ့ကိုယ်သူကျင့်ဆိုတယ်ငါဒီမျိုးဆက်တဲ့ဒီ generation ကိုကောင်းချီးမပေးလို့မရတော့ဘူးဘာပဲဖြစ်ဖြစ်ဒီ generation ကကောင်းချီးမင်္ဂလာရမယ့် generation ဖြစ်တယ်။ hallelujah ဒီမှာကျွှေရှုံနေတဲ့ငီကူမောင်သမားတွေဒီနေ့ကျွန်တော်တို့ရဲ့တက်တာထဲမှာဖခင်သခင်ကကျွန်တော်တို့ကိုတောင်းဆိုနေတဲ့အရာရှိခဲ့တယ်ဆိုရင်အာဗြဟံကဲ့သို့ရိတ်ယောစွာနှလုံးသားအကြွမဲ့အပြစ်အဝဖခင်ကိုယုံကြည်ပြီးတော့ပေးဖို့ရန်အတွက်လိုတယ်။အာဗြဟံကပစိုက်ကနေဖခင်ခင်တောင်းပေါ်ရောက်ရင်သူ့တငယ်ကိုပြင်ဆင်ပေးလိမ့်မယ်။ hallelujah ကျွန်တော်တို့ရဲ့နှုတ်ကနေပါကြီးညာနေတယ်လေအရင်ကရေးကြည့်တယ်ဒီနေ့မှအစင်မပီဘူးအာစင်မပီဘူးပိုက်စားလည်းမရှိဘူးဒီကလာမှာနောက်နိုင်ငံတည်တည်ကနေလည်းဒုက္ခတွေရောက်နေတယ်နောက်နိုင်ငံတည်တည်ကနေလည်းစစ်တွေဖြစ်နေတယ်ကျွန်တော်မြန်မာနိုင်ငံရဲ့အခြေအနေလည်းမကောင်းဘူးမလေးရှားအခြေအနေလည်းမကောင်းဘူးယူအက်အခြေအနေမကောင်းဘူးရုရှားနဲ့နော်ယူကရိန်းနဲ့စစ်ဖြစ်နေတယ်ဟောဟွာဖြစ်တဲ့တရားဖြစ်တဲ့အခြေအနေအမျိုးမျိုးကိုသိကြည့်ပြီးတော့လောကရဲ့အခြေအနေကိုသင်ကြည့်ပြီးတော့သင်ဟာမကောင်းတဲ့အကြောင်းအစင်မပြေတဲ့အကြောင်းနှုတ်ကနေကြီးငယ်ချိန်တည်တာကတော့သင်ရဲ့ဘဝမှာအစင်ပြေမှုနဲ့ရင်ဆိုင်ရမှာမဟုတ်နှုတ်ဤအသေးကိုဝါဆိုစားရမယ်အာဗြဟံကတောင်ပေါ်မရောက်သေးပေမဲ့တောင်ပေါ်မှာဖျားသခင်ရစ်ပူဇော်ဖို့ရတဲ့တူးတငယ်ကိုပြင်ဆင်ပေးလိုက်မယ်ဟာလေလုယာ
ဖရာသခင်အာဗြဟံရဲ့နှုတ်ကနေပြောထွက်တဲ့အတိုင်းသူ့တငယ်ကိုထောက်ပံ့တယ်ဖရာပြည်တယ်ဖရာသခင်ကအာဗြဟံတောင်းနေတဲ့သူ့တငယ်ကိုစိတ်တငယ်မထောက်ပံ့ဘူးခုလည်းမထောက်ပံ့ဘူးနှွားလည်းမထောက်ပံ့ဘူးနှုတ်ကနေကြီးညာလိုက်တဲ့စကားကအခုမြတ်မင်းဟာလေလုယာတောင်အောက်မှာပဲပြောတယ်တောင်ထိပ်မှာမင်းတွေ့ရတယ်အဲ့ဒီအောင်ဖရာသခင်ထောက်ပံ့တဲ့ရောက်အာဗြဟံမြေတော့ယေဟောဝါအရှင်ကြီးထောက်ပံ့တော်အရှင်ထောက်ပံ့တော်အရှင်ဒီနေ့မှာကျွန်တော်တို့ရဲ့နှုတ်ကနေဘာတွေပြောနေပြီလဲဒီ2020နှစ်ဟာကျွန်တော်အလွန်ကြွယ်ဝရတဲ့နှစ်ဖြစ်တယ်ဟာလေလုယာသင်နှုတ်ကနေကြီးရပါအချင်းဒီဘလောက်ပဲဆူဆူနိုင်ငံကြီးကဘလောက်ပဲပျက်စီးပျက်စီးနိုင်ငံကြီးကဘလောက်ပဲအချင်းဒီမကောင်းတာပဲဖြစ်ဖြစ်ကျွန်တော်နဲ့ကျွန်တော်ရဲ့မိသားစုကျွန်တော်ရဲ့ပတ်ဝန်းကျင်အလွန်ကောင်းကြီးရတဲ့နှစ်ဖြစ်တယ်Hallelujah. သင်နှုတ်ကနေကြီးညာပါ။သင်နှုတ်ကနေကြီးညာပါ။အဲ့ဒီကြီးညာချက်ကအဲ့ဒီကြီးညာချက်ကသင်ရဲ့တက်တာထဲမှာမြင်တွေ့ရမယ်။သင်ရဲ့တက်တာထဲမှာရိတ်သိမ်းရမယ်။မကောင်းတဲ့စကားတွေဒီနေ့ကနေစပြီးမပြောနဲ့တော့။မကောင်းတဲ့စကားတွေသင်ရှာကနေသင်နှုတ်ကနေမထွက်ခိုင်းနဲ့တော့။သင်ရဲ့အနာဂတ်ကိုမချိန်ပါနဲ့တော့။သင်ရဲ့အနာဂတ်ကိုအနှုတ်လက္ခဏာစကားပြောနဲ့တော့။ Hallelujah. Hallelujah. အနှုတ်လက္ခဏာပြောနေတဲ့ဣတရီလာလူမျိုးတွေဣတရီလာလူမျိုးတွေယောရှုစီလွတ်လိုက်တဲ့အခါမှာအနှုတ်လက္ခဏာပြောကြတယ်အဲ့ဒီအနှုတ်လက္ခဏာပြောကြတဲ့လူတွေကတော့မှအကုန်တေးရတယ်ခန္ဓာပြန်ဝင်စားရအောင်ဘာကြောင့်လဲပစိုက်ကနေမဖြစ်နိုင်တဲ့အကြောင်းပဲပြောနေတယ်ဒီ2020နှစ်မှာလူတွေကကြွယ်ဝမယ်လို့မစင်းစားရအောင်လူတွေကစီးပွားရေးကပြတ်နေတယ်ဟိုဘာပဲလုံးလုံးအစွန်ပြိုးတင့်ချင်းရပါငါဘာပဲလုံးလုံးအောင်မင်းပဲဟာလေလုယာအာဗြဟံရှိတဲ့နေရာကအလွန်ကောင်းတဲ့နေရာမှာရှိတာမဟုတ်ဘူးသူဟာကောင်းချီးမင်္ဂလာဖြစ်တဲ့အတွက်သူရှိတဲ့နေရာတည်းမှာအရာခတ်တင်ကတိုးပွားခြင်းရှိတယ်အရာခတ်တင်တိုးပွားခြင်းရှိတယ်တင်ရှိတဲ့နေရာတင်လှုပ်တဲ့အလုပ်တွေကတိုးပွားလာနိုင်မယ်ဟာလေလုယာတင်ဟာအလွန်မျိုးစိကျဲနိုင်တော့သူဖြစ်လာနိုင်မယ်တင်ဟာတခါမှမကျဲဘူးတဲ့မျိုးစစ်ပမာဏကိုဖျားကိုပေးတဲ့သူဖြစ်လာလိမ့်မယ်။ဟာလေလုယာ။ဒီ2020နှစ်ဟာကျွန်တော်တို့တခါမှမကျဲဘူးတဲ့မျိုးစစ်ကိုကျဲရမယ်နှစ်ဖြစ်တယ်။ဖျားနိုင်ငံတော်ပေးရတဲ့နှစ်ဖြစ်တယ်။ဟာလေလုယာ။ဒုတိယတစ်ခုကကဘာအိုးကျမ်းအခန်းကြီး6မှာအခန်းငယ်ဘလောက်ကိုဖတ်မလဲဆိုအခန်းငယ်73နဲ့74မှာဖျားသခင်ကနောဤအားလူအပေါင်းတို့ဤအဆုံးသည်ငါရှိမောက်တို့ရောက်လာပြီအကြောင်းမူကားမိကြီးသည်သူတို့ကြောင့်ရက်ဆက်ကြမ်းကြုတ်မှုနှင့်ပြည့်နှက်လျက်ရှိကြည့်ရှုလောငါသည်သူတို့ကိုမိကြီးနှင့်အတူဖြက်စင်းမည်သင်္ဘောတစ်စင်းကိုကောဖရတစ်သားဖြင့်တင့်အဖို့တီဆောက်လောသင်ဘောအတွင်း၌အခန်းများဖွဲ့၍အတွင်းအပြင်တစ်စင်းနဲ့တုတ်လို့ဖျားသခင်ကနောဤကိုစကားပြောပါတယ်အခုသာတော့ပြောပြီးတော့ပြီဖျားစကားကိုနားထောင်ခြင်းမှာအဖိုးအခါရှိတယ်ဖျားသခင်ကနောဤကိုသင်ဘောဆောက်ခိုင်းတယ်သင်ဘောဆောက်ခိုင်းတဲ့အခါမှာရိုးရိုးနေရမှာဆောက်ခိုင်းတာပေါ့တောင်ထိပ်မှာဆောက်ခိုင်းတယ်နောဤကဖြစ်နိုင်လားမဖြစ်နိုင်ဘူးလားမစင်းစားတော့ဖျားစကားဖျားအတန်ဖျားလမ်းပြတဲ့နေရာဘယ်နေရာလဲဖျားအနှောကြီးအဲ့ဒါပဲစိတ်ဝင်စားတယ်အဲ့ဒီနေကနေစပြီးတော့တောင်ထစ်ကိုတွားပြီးတော့တင်မောဆောက်တယ်တင်မောဆောက်တယ်တင်မောဆောက်တယ်လူတွေကပြည့်ရပြုတ်တယ်လူတွေကကဲရဲတယ်လူတွေကအပြစ်တင်နေကြတာဟာနှောကြီးယိုးနေပြီနှောကြီးယိုးနေပြီဘာဖြစ်လို့တောင်ပေါ်မှာတင်မောဆောက်နေတာလဲနှောကြီးကတကယ်တမ်းကျတော့တင်မောဆောက်တယ်စီဆောက်တယ်ဆိုတော့ကနေတဲ့နေရာမှာချောင်းနာမှာရည်ရှိတဲ့နေရာမှာနားမှာပင်လယ်နားမှာစောင့်နေရတယ်အခုနှောင်းယူနေပြီကောက်နေပြီနှောင်းလူတွေကဝမ်းရံကြတယ်ကဲရဲ့ကြတယ်အဲ့ဒီနေရာကဖျားအတန်ရှိတဲ့နေရာဖြစ်တယ်ဟာလေလုယာဟာလေလုယာမေဆွေငင်းကူမောင်သမားတို့သင်ဟာဖျားအတန်ရှိတဲ့ဖျားမျက်မှောက်တော်ရှိတဲ့နေရာမှာသင်ရောက်လာတဲ့အခါမှာလူတွေကသင်ကိုကဲရဲ့လာလိုက်မယ်ရဘရဘဆိုတာဘာလဲနားလဲမလဲမသိဘာလို့ဆူတောင်းတာလဲလူတွေကတင့်ကိုပြောနေကြပြီအနာရောဂါဟီလင်းလုပ်နေတယ်အဲ့ဒါလူလိမ့်နေလူတွေကတင့်ကိုပြောလာလိမ့်မယ်ဟာလူတွေကကျွန်တော်တို့ကြွေးကြော်နေတယ်ဝန်ခံနေတယ်ငါအောင်မင်းတော်တော်တဲ့တိုင်အောင်မင်းတော်တော်ဖြစ်တယ်ဘာအောင်မင်းမလဲဒီကာလမှာ
လူတွေကသင်လုံတိုင်းမှာအရာခတ်သင်အစင်မပြီတဲ့ကြောင့်သင်ကိုကဲရဲ့အပစ်တွေရှုံချပေမဲ့လေသင်ဟာဖျားအတန်ရှိတဲ့နေရာကနေပတ်ဝန်းကျင်ရဲ့အတိုင်းကိုနားမစွန်မြင်ဖို့ရန်အတွက်လိုအပ်ပါတယ်။နောဤကလူတွေဘလောက်ပဲလက်ညှိုးထိုးထိုးဘလောက်ပဲအပစ်တင်ကဲရဲ့ကဲရဲ့သူဖျားအတန်ထဲမှာပဲပျော်မွေ့နေတယ်။ဖျားခိုင်းတာပဲလှုပ်ဖို့ရန်အတွက်စုံပစ်ချက်ချတယ်။ဟာတယ်လို့ရာဖျားဘာလို့ခိုင်းနေတယ်လဲ။ဒီနေ့မှာဖျားတကယ်ကသူ့ကိုလှီလို့ဖို့ရန်အတွက်ပဲခိုင်းတယ်။လှီပဲလှုပ်တယ်။ဒီပဲလို့တနည်းလှုပ်တယ်တနည်းနဲ့သုံးနည်းလှုပ်တယ်နှစ်ပေါင်းများဆိုအဲ့ဒီလှီပဲလှုပ်တယ်မိသားစုတော့စာဝတ်နေရေနောအေးလုံးဝမလှုပ်တော့ဖယားအဖို့တော်ပဲဆောက်တယ်ဖယားခိုင်းတာပဲလှုပ်တယ်မိတ်ဆွေငင်းကူမောင်သမားပဲကျွန်တော်တို့ရဲ့တတတဲမှာဖယားအတိုင်ကိုကြားနေပြီဆိုရင်မိသားစုမှာဘလို့ဖြစ်တယ်ခွာဖြစ်တယ်မစင်စားပဲနဲ့ဖယားအတန်ကြားပြီဆိုရင်ဖယားခိုင်းတာကိုအရင်လှုပ်နိုင်ငံတော်နဲ့ဖြောက်မှချိတ်ကိုရှစ်ဦးစွာရှာပါနောက်မှထိုးအရာဆိုတဲ့ကောင်းချီးမင်္ဂလာတွေများစွာသိရဲ့မိသားစုအတွက်ဖယားသခင်ပြင်ဆင်ပေးလိမ့်မယ်ဟာလေလုယာဟာလေလုယာနောအေးဘာလို့နေတယ်လဲလုံနေတယ်တင်မောတွေကိုပဲလုံနေတယ်သူတင်မောတွေလုံပြီးတဲ့အခါမှာဘုရားသခင်ကကြီးစွာသောမိုးရွာစေတယ်မိကြီးအောက်ကနေတမုတ်တရားကိုပိတ်ထားတဲ့တောက်ခလောက်တွေအကုန်ဖွင့်လိုက်တဲ့အခါမှာမိကြီးပေါ်ကနေပင်လယ်ကြီးတက်လာတယ်အပေါ်ကနေမိုးရွာလာတယ်တလောကလုံးကဒုက္ခရောက်နေကြတယ်တလောကလုံးပြက်နာတက်နေကြတယ်လောကလုံးကမူကျွေးနေရတယ်အဲဒီချိန်မှာဘုရားသခင်ကနောအေးကိုပြောနေတယ်တင်မောထဲမှာအေးအေးဆေးနေလိုက်တော့တင်မောထဲမှာအေးဆေးနေလိုက်တော့နောအေးကိုတိုင်ကတင်မောတောင်ပိတ်ဆရာမလို့ဘုရားခိုင်းတဲ့အရာပေါ်တင်နဲ့ကျတော့တစ္ဆာရှိစွာလုံးမယ်ဆိုရင်အရာခတ်သိန်းကိုဘုရားသခင်ကိုတိုင်ကလှုပ်ဆောင်ပေးတယ်အရာခတ်သိန်းကိုဘုရားသခင်လှုပ်ဆောင်ပေးတယ်နောရဲ့တတထဲမှာသူလှုပ်ဆောင်ရတာကအများကြီးရှိတယ်ဖရအတွက်တရိစ္ဆာန်တွေအားလုံးကိုရည်တွယ်ရတယ်တစ်သားတွေကအကုန်လှုပ်ရတယ်အရာခတ်သိန်းကိုလှုပ်ရတယ်ဒါပေမဲ့ဖရအတာနဲ့သွားနေတယ်လောကရာထဲမှာပဲပျော်မွေ့တော့ဖရအတိုင်ကိုနားထောင်ပြီးသွားတယ်သူ့ရဲ့မိသားစုကိုဖရအတာနားထောင်တာဖို့တင်ပေးနေတယ်လောကရာထဲမှာပဲမပျော်မွေ့ပေးတဲ့ဖရအတာနဲ့သွားလာတာဖို့မိသားစုကိုဝန်ချနေတာတင်ပေးနေတယ်ဒီကာလကဘာကာလလဲမိသားစုတွေကိုတင်ပေးနေတယ်ကြည့်ဒုက္ခပြက်နာရောက်တဲ့အခါမှာနောအီတို့မိသားစုကအလုံးချုံတဲ့ဖရာရဲ့မျက်မှောက်တော်ဖရာအိမ်တော်ထဲမှာရှိနေတယ်မျက်မှောက်တော်ရှိတဲ့ဖရာစကားရှိတဲ့ဖရာဘုန်းတော်ထင်ရှားတဲ့အသင်းတော်သင်ပါဝင်နေမယ်ဆိုရင်အသင်းတော်ဆိုတာလောကရဲ့ခက်ခဲခြင်းဒုက္ခပြက်နာတဲ့လောကရန်တရားကအသိန်းတော်ကိုဖျက်ဆီးလို့မရအောင်တိုက်ခိုက်လို့မရအောင်သင်ဟာလုံခြုံစွာနေရနိုင်မယ်ဘယ်ဒုက္ခဘယ်ပြည့်နာဘယ်လာလာဘိတ်သိရှိတဲ့အသိန်းတော်အောက်မှာဝန်ခံနေတာဘိတ်သိရှိတဲ့အသိန်းတော်အောက်မှာသစ္စာရှိစွာပါဝင်နေဆိုရင်အဲ့ဒီဒုက္ခပြည့်နာခက်ခဲခြင်းကသင်ကိုချီးလို့မရအောင်ဘာဖြစ်လို့လဲဆိုတော့ဖျားအတိုင်ကိုကြပြီးဖျားအတန်နောက်ကိုလိုက်နေတယ်နောအီတို့ရဲ့မိသားစုကပြည့်နာကြီးတွေဖရားရဲ့မျက်မှောက်တော်ကိုပုံဆောင်တဲ့အသိန်းတော်ကိုပုံဆောင်တဲ့သင်္ဘောထဲမှာပဲလုံခြုံစွာနေရတယ်။ဘလောက်တောင်နေရလဲ။လောကမှာရှိတဲ့တောင်တွေအားလုံးရဲ့အထက်မှာရီကရောက်မဲ့သူတို့ရဲ့သင်္ဘောကအထက်မှာရောက်နေလေပဲ။လောကပြန်တာကကြီးနေလေ။ဖရားသခင်နဲ့တစ္ဆာရှိတော်သူမျက်မှောက်တော်မှာတစ္ဆာရှိပြီးလှုပ်ဆောင်ပြီးအမှုဆောင်တဲ့သူတွေကဖရားသခင်ရဲ့ချီးမြှောက်ခြင်းကပူမြင့်လေးလေးပဲဘုရားသခင်ကตาရွေးချီးမြောက်နေလေးပဲตาရွေးမြင့်တင်နေလေးပဲအာမင်ပြည့်နာကိုကြောက်စရာမလိုပြည့်နာကိုကြောက်စရာမလိုတင်းနဲ့ကျွန်တော်ကပြည့်နာရဲ့အထက်မှာရှိရတဲ့တွေဖြစ်တယ်ជីជីနောဤကိုជីជីနောဤရဲ့အတ္တပါတန်စ်တတီစီထဲမှာနေရတယ်နောဤကဘုရားတန်ကိုကြားတဲ့နေကနေစားပြီးတော့လောကကိုအလုံးမလုံတော့ပဲနဲ့ဖျားအမှုတော်ကိုပဲဆောက်တယ်ဖျားခိုင်းတာကိုပဲလုပ်တယ်ဒါဆိုရင်နောဧကဘာလို့တနှစ်တည်းဘာမစားပဲနေတာလားမဟုတ်ပါဘူးစားစရာအလုံးများပြတဲ့စားစရာရှိတယ်တင်လုံးမှစားရမလို့မထင်ပါနဲ့နောဧ
တနှစ်တည်းဘာမှမလုပ်ဘဲနေတာဖယားသခင်ကစားเสียထောပါတယ်တိုးပွားစီတယ်သူပဲစားတော့မှာတိရစ္ဆာန်နေအားလုံးစားเสียဖယားသခင်ထောပါနေတယ်တင့်ဘဝမှာငါလုံးမှစားရမယ်လို့မထင်ပါနဲ့ဖယားသခင်ကအလုံးမလုံးပဲနဲ့နှစ်ပေါင်း40လုံးနဲ့ဣတရီလလူမျိုးတွေကိုလည်းထောပါတဲ့ဖယားဖြစ်တယ်အလုံးမလုံးပဲနဲ့အဲလိယကိုလည်းထောပါတဲ့ဖယားဖြစ်တယ်ဟာလေလုယာနေတာပေါင်မျိုးစုံနဲ့ထောပါနေတိုးပွားစေတယ်မုတ်ဆုံးမလက်တဆုပ်စာပဲမုတ်ရှိပဲအဲ့ဒီလက်တဆုပ်စာကဘယ်တော့မှကုံဆုံးသွားတယ်ဆိုတာမရှိဘူးနောဤရဲ့အလှီထဲမှာထည့်ထားတဲ့အစာကယော့သွားတယ်ဆိုတာမရှိဘူးကြည့်တနှစ်ပဲမဟုတ်တော့နှစ်နှစ်ကပောက်ချက်ခံကြီးရှစ်မှာလှီကနေဆင်းလာတယ်လှီကနေဆင်းလာတဲ့အခါမှာနောဤကဘာလုပ်နေတယ်ဆိုရင်ချက်ချင်းအသေးအနှံစိုက်ရင်တော့မှတနှစ်စောင့်ရအောင်ပဲစားရဖို့ရတနှစ်စောင့်ရအောင်ပဲလှီထဲမှာတနှစ်နေတယ်တိတိဆိုင်တယ်အသေးအနှံစိုက်တယ်စားဖို့တနှစ်စောင့်ရအောင်ပဲဘုရားသခင်ကသူ့စကားနားထောင်တဲ့သူတွေကိုပိုက်စာအောင်မထောက်အငတ်မထောက်ရှန်ထွက်တဲ့ကောင်းချီးမင်္ဂလာပြည့်တယ်ဖရာပြည့်တယ်တနည်းပဲနေနေနှစ်နှစ်ပဲနေနေသုံးနှစ်ပဲနေနေသင်ငတ်မလို့မထင်ပါနဲ့သင်ဟာကြွယ်ဝသွားတော့ဖြစ်တယ်ဟာလေလုယာသင်ဟာဘယ်တော့မှမငတ်ဘူးဖရာတိုင်ကိုနားထောင်ပြီးဖရာခိုင်းတာကိုလုပ်မယ်ဆိုရင်ငတ်ဖို့မမြောက်လင်းနဲ့ရှာရတော့မှတွေ့မှာမဟုတ်ငတ်မော့ချင်းဆိုတာမရှိတော့ဟာလေလုယာကပောက်ချင်းကန်ချီရှစ်ထဲမှာဒီလိုရေးထားတယ်အခိုင်ငယ်ဘလောက်ကိုဖတ်မလဲဆိုရင်အခိုင်ငယ်20မှာနောဤဒီလေထာဝရဘုရားကိုရစ်ပလင်ကိုတီးပြဖာစင်ကြဲသောသားစင်ကြဲသောငှက်အမျိုးမျိုးထဲကယူ၍ရစ်ပလင်ပေါ်မှာမင်းရှုသောရစ်ကိုပူဇော်လိမ့်၏နောဤကနှစ်ပေါင်းတနှစ်တီးတီးကိုလှီထဲမှာနေတယ်လှီထဲကလည်းထွက်လာတဲ့အချိန်မှာရစ်ပလင်တီးပြီးတော့ဘုရားသခင်အကောင်းဆုံးသောတရိတ်ဆန်နဲ့ရစ်ပူဇော်လိုက်တယ်ဟာကိုတော့တနည်းတည်းငါစားစရာအခုဒီအကောင်ဒီကိုငါစားရင်မကောင်းလားငါအတွက်ကိုတော့မချမ်းမြေလားမဟုတ်ဖယားဟာအကောင်ဆုံးနဲ့ထိုက်တာနဲ့ဖယားဖြစ်တယ်နောဤကသူ့ရဲ့မိသားစုစားရမယ့်အရာထက်ဖယားကိုအကောင်ဆုံးပေးမယ်ရှိတာမရှိတာထက်ရှိတဲ့အရာကိုငါအကောင်ဆုံးဖယားကိုပေးမယ်စုံပြည့်ချက်တဲ့သူဖြစ်တယ်နော်ဟာလေလုယာအဲ့ဒီရစ်ပူဇော်တိုင်ကိုဖယားသခင်တွေးတဲ့အခါမှာအခန်းကြီးကိုအခန်းငယ်၃မှာဒီလိုရေးထားတယ်အသက်ရှင်၍လှုပ်ရှားတတ်သမျှသည်အသီးအရွက်ကဲ့သို့တင်တို့စားเสียဖို့ဖျားလိုက်မယ်ဟာပူဇော်တာကနည်းနည်းလေးပူဇော်တာပါပေးတာကနည်းနည်းလေးပါဟာဒါပေမဲ့စားရမှာကခုနောဤရဲ့စားเสียကလောကမှာရှိတဲ့လှုပ်ရှားတတ်သမျှအကောင်ကြီးတဲ့ခုစားလို့မရဒီစားလို့မရမလုံနဲ့ဖရာသခင်ကလှုပ်ရှားတတ်လှုပ်ရှားတတ်တဲ့အကောင်ရှိတယ်များလို့ပြောထားပြီသားခုကဆွေမတန်ရှင်းဝတရားဆွေမတချက်မလုံနဲ့နောဤကကုံစားခိုင်းတယ်ဖရာကတဲ့အတွက်အရွက်ကဲတို့စားရမယ်တဲ့ပေးတာကနည်းနည်းလေးပဲပေးတယ်ဒါပေမဲ့စားရတာကအမြတ်ဒီနေ့မှာဖရာသခင်ကျွန်တော်တို့ကိုဗာတောင်းနေတယ်လေဒီအရာတဲ့ဖရာသခင်ဘာကိုကြိုက်နေလဲဖရာအကြိုက်ကိုသိပြီးတော့ကျွန်တော်တို့ဟာလက်တွေလှုပ်ဆောင်နေမယ်ဆိုရင်တင်တဲ့ကျွန်တော်ရဲ့အတ္တတဲမှာမကုံဆုံးတဲ့ကောင်းချီးမင်္ဂလာရည်တွက်လို့မကုံနိုင်တဲ့ကောင်းချီးမင်္ဂလာကတင်တဲ့ကျွန်တော်အတွက်ဖြစ်တယ်။ဒီလောကလုံးမှာရှိနေတဲ့အရာတွေအားလုံးကနောဤအတွက်ဖြစ်တယ်။ဒါတည်းမကပဲနောဤရဲ့တင်ပေါ်ထဲကနေထွက်လာတဲ့တိရိစ္ဆာန်တွေအားလုံးကဒီလောကလုံးဒီလောကလုံးအတွက်စားစရာတွေဖြစ်လာတယ်။နောဤရဲ့မိသားစုထဲကနေထွက်လာတဲ့သာသမီတွေအားလုံးကဒီလောကလုံးကိုဖျားဖို့တော့ထင်ရှားတဲ့သူတွေဖြစ်လာတယ်။ဒီနေ့ဒီချိန်မှာကျွန်တော်တို့ယုံကြည်သူသားသမီးဖခင်ရဲ့မျက်မှောက်တော်ထဲမှာသင်နေရယူလိုက်သင်ရုပ်ဆိုးတာရုပ်ဖြောင်းတာအသားမဲတာဖြူတာစိတ်ကောင်းတာစိတ်ထားမကောင်းတာကိုဖခင်သခင်မကြည့်ဘူးဖြစ်တယ်။အဲ့ဒီမျက်မှောက်တော်ထဲမှာသစ္စာရှိတဲ့သူမျက်မှောက်တော်ထဲမှာနေရယူတဲ့သူကိုအဲ့ဒီမျက်မှောက်တော်ထဲကထွက်သွားရင်လောကကြီးကိုကောင်းကြီးဖြစ်စေဖို့ဖခင်သခင်ကတင်နေကျွန်တော်ကိုရွေးချယ်ထားတာဖြစ်တယ်။နောဤရူမီတာဆိုနောဤဒီတဲမှာရှိတဲ့အခါတည်းလောကကြီးကိုကောင်းကြီးဖြစ်စေတယ်လို့ပဲ။လောကကြီးမှာတူပွားစေတယ်လို့ပဲ။တင်နေကျွန်တော်ရဲ့အခုပါဝင်နေတဲ့မျက်မှောက်တော်ရှိတဲ့ဖယားဘုံတော်ရှိတဲ့နေရာဖယားစကားကိုနားထောင်တယ်။သစ္စာရှိစွာပါဝင်ခြင်းကတလောကလုံးကိုကောင်းကြီးဖြစ်စေဖို့ရတဲ့ဖယားလိုတော်ရှိတယ်။ဟာလေလုယာကျွန်တော်တို့
송피제차야고로ကျွန်တော်ကိုဘာပဲတောင်းတော့အာဗြဟံလိုပဲတောင်းတော့နောအိလိုပဲကျွန်တော်ကိုတဆုံတစ်ခုလောက်ခိုင်းတယ်ကျွန်တော်လှုပ်ဖို့ရတော့ဝမ်းမလေးရောဟာလေလုယာဟာလေလုယာနောက်ထပ်တစ်ခုကဘာဦးကျန်ခန်းကြီး26ကဘာဦးကျန်ခန်းကြီး26အခိုင်းငယ်နှင်းမှာတူတူကဖတ်ရအောင်အခိုင်းငယ်နှင်းမှာဒီလိုရေးထားတယ်ထာဝရဘုရားကလည်းသူ့အားထင်ရှား၍သင်သည်အဲကုတ်တို့ပြီသူမတော်နဲ့ငါပြောလက်တန်တော်ပြီနိုင်နေတော့ယခုဤပြီနိုင်တဲခု၍နေတော့တင့်ဘက်မှာငါနေ၍ကောင်းကြီးပြီးမီအကြောင်းကောသင်နဲ့သင်ဤအမျိုးအနွယ်အားဤပြီရှိသမျှကိုငါပြီးမီသင်ဤအဘအာဗြဟံငါချင်းဆိုသောစကားရှိသည့်အတိုင်းငါပြုတ်မီฮาเลลูยาဒီနေရာမှာဘုရားသခင်ကအိဇက်ကအီဂျစ်ပြည်ကိုသွားဖို့ရန်အဲကုတ်တို့ပြည်ကိုသွားဖို့ရန်တော့စဉ်းစားနေတဲ့အခါမှာပြင်ဆင်နေတဲ့အခါဘုရားသခင်ရဲ့အတိုင်းကရောက်လာတယ်။သင်ရဖြေလို့ပဲအဲကုတ်တို့ပြည်ကိုမသွားနိုင်တော့။ဘာလို့ရောက်လဲ။ငါပြလက်တက်နဲ့ပြည်မှာနေပါ။အခုရှိတဲ့ပြည်မှာပဲနေပါ။ฮาเลลูยาဖီလတီဖီလတီနိုင်ငံဖြစ်တယ်ဖလတီနိုင်ငံအဘိမလကီရာမြို့မှာတူနေရတယ်အဲ့ဒီနေရာဖရာရဲ့အတိုင်ကပါလဲဆိုရင်ဒီနေရာပါနေပါငါကောင်းချီးပြီးမယ်ကျွန်တော်ရဲ့တတထဲမှာဖရာစကားကိုကြားတဲ့ဖရာသားသမီးဖြစ်ဖို့ရန်အတွက်လိုအပ်ပါတယ်အချို့သူတွေဖရာကျွန်တော်ဖရာကိုချစ်ပါတယ်ကျွန်တော်ဖရာသားသမီးပါတယ်ဖရာတိုင်ကိုမကြောက်ဖရာတိုင်ကိုမကြောက်ငါတို့တို့ဒီငါစကားတိုင်ကိုကြဲငါတော့တို့လိုက်ကြထိုးတို့ကိုငါတည်တင်းနဲ့ကျွန်တော်ကတခါလေကျွန်တော်တို့ကပဲဖះကိုတည်ဖះကကျွန်တော်တို့ကိုမတည်ဘူးတင်းတို့ဘယ်သူလဲငါမတည်ဘူးကျွန်တော်တို့ဟာဖះကလည်းကျွန်တော်တို့ကိုတည်တယ်လို့ကျွန်တော်တို့ကလည်းဖះကိုတည်တဲ့သူဖြစ်ပို့လို့တယ်အိဇက်ကဖះကိုတည်တယ်ဖះကအိဇက်ကိုတည်တယ်အိဇက်ကဘာလို့တည်လဲဖះခိုင်းနေတဲ့ဆရာဖះနေခိုင်းတဲ့တိုင်းပြည်မှာဖီလတီကာရာကီရာမြို့မှာသူဘာလုပ်နေတဲ့လဲဆိုရင်မျိုးစီကျဲလိုက်တယ်။ဖျားခိုင်းနေတဲ့အခါမှာအလကားနေလို့တော့မရဘူး။ဖျားရဲ့ prophecy ရောက်လာတယ်။တင့်ကိုဖျားသခင်ကနမိတ်လက်ခဏနဲ့တုံးပြုတ်လာမယ်။ကောင်းချီးမင်္ဂလာပြတ်တုံးပြုတ်လာမယ်။မြန်မာတိုင်းကလုံးကိုပြောင်းလဲစေမယ်။ No time healing နမိတ်လက်ခဏတွေ signs and wonders နဲ့ဖျားရဲ့တင့်ကတုံးပြုတ်လာမယ်။ဝတ်တကားမှအဆုမတောင်းတကားမှလည်းအစာမရှောင်းတကားမှလည်းကျန်းစာမဖတ်တကားမှလည်းဘိတ်သိရှိတဲ့ဆရာဆရာမတရားချက်ကိုနားမထောင်ရင်အဲ့ဒီ prophet ပြုတ်ချက်ကဘယ်တော့မှတင့်ပေါ်မှာရောက်လာမှာမဟုတ်ဘုရားသခင်ကဒီတိုင်းပြည်ကိုငါပြီးမယ်ဒီပြည်မှာသေုံကကောင်းချီးပြီးမယ်ကောင်းချီးရဖို့ရတဲ့တင်းနဲ့ကျွန်တော်ဟာတစုံတစ်ခုလုပ်ဖို့ရတဲ့လိုအပ်ပါတယ်ဣဇက်ကဘုရားသခင်ရဲ့နေရာမှာကိုတည်တယ်ဘုရားရဲ့ကောင်းကင်ကနေအထုတ်လိုက်တဲ့ပတ်ဆံကိုပြီးမှာမဟုတ်အထုတ်လိုက်တဲ့စားဆရာပြီးမှာမဟုတ်ဘာလို့နေတယ်ဣဇက်ကအဲ့ဒီနေရာမှာမျိုးစီကျဲတယ်မျိုးစီကျဲတဲ့နေ့မှာပဲအစတရားကောင်းကြီးရတယ်အဲ့ဒီမိကကောင်းလို့မဟုတ်ဘူးအဲ့ဒီမိကဓမ္မီဩဇာပေးလို့မဟုတ်ဘူးအဲ့ဒီမိကတိုင်းပြည်ထဲမှာအထူးဆန်းဆုံးမိမဟုတ်ပါဘူးဘာလို့ကောင်းကြီးမင်္ဂလာအစတရားရတာလဲဆိုရင်ဖျားစကားရှိတဲ့နေရာမှာမျိုးစီကျနေတဲ့အတွက်ကောင်းကြီးမင်္ဂလာရတယ်ဖျားစကားရှိတဲ့နေရာမှာသူမျိုးစိချတဲ့အတွက်သူစားရမယ့်အရာတွေကိုမစားဘဲနဲ့မျိုးစိချနေတယ်အဲ့ဒီမျိုးစိကသူ့ရဲ့ဘဝမှာအစတရာတော့ကောင်းကြီးရစီဖို့ရန်အတွက်ဖြစ်တယ်ဒီနေ့မှာဖျားစကားရှိတဲ့နေရာမှာမျိုးစိချဖို့ရန်အတွက်လက်မတူပါနဲ့မနှမြောင်းပါနဲ့ဖျားစကားရှိတဲ့နေရာမှာမျိုးစိချရဖို့ရန်အတွက်လိုတယ်အဲ့ဒီမျိုးစိကတိုးပွားခြင်းရှိတယ်အဲ့ဒီမျိုးစိကကြည့်ထွားခြင်းရှိတယ်အဲ့ဒီမျိုးစိကမိကြီးပေါ်မှာတည်သွားတာမဟုတ်ဘူးပြန်ပေါက်တယ်အသေးအနှံပြန်ဖြစ်လာတယ်အချိန်တိုင်းအသေးသေးတယ်များစွာသောတော်တွေအတွက်ဖြစ်စေတယ်ဟာလေလုယာဖခင်စကားရှိတဲ့နေရာမှာကျွန်တော်တို့ကလက်တွေလှုပ်ဆောင်ဖို့ရန်အတွက်အရန်ကိုလိုအပ်ပါတယ်တရက်မှာပေတရုကညလုံးပေါက်ငါးများနေတယ်ညလုံးပေါ်ပိုက်ခွန်ချနေတယ်ယေရှုကသူ့ကိုမြင်နေတယ်
Pidro, Sikana Langaba, Sikana Langaba, Pidroga, one nature was on a pipe when we see in there. I could all my pin I own below to Cheche, Pidro, Palone, the rest way. Chechime, sing happy like that. Ye should knock up a dog, we had a pidekama. Ye should have your name. Ye net de Niago Shiba, be a pipe when we shaba. Pidroga Palone, pipe when we came here. Chalide. Miaso donga, Uyare. Nenonova, Miaso donga. Pidroga, Mia long, Pautanga longa, Pike when Chan and Damit Kongway, Kuro, a main she. Eddie, no capado, she de. Eddie, no capado, she de Niamanga, Pike when Chame. No capado, she de Niama. A machine food at Yare, a conno yolade. Tanga long shalom yare, Nadiga, Jesu saga. No capado, she de Niama, Pike when Chalade Kama. Miaso donga yalade. Ji she dangamashu. Dame, no capado, she de Niamaro. Miaso donga yalade. Timba wama, Mashida bawa, Mapiso de Bawagani, Piso chin de sui. No capado, she de Niama, Tinha, let preachy la pulure, let preach Tinha, a yaula puya dalure. Tissa, she puya dalure. Hang up china mukuro. Ah, does it mayaro, Mapchinao. Mapchinao, be mayaro. No capado, she didn't name my genoga. Palo yame. Let we lo so yame. Let we lo yame. Isan, no capado, she didn't yama. Let we music jay, a sadia county yard, a me gong loom hobu, low nine loom hobu. No capado, she didn't yam music jello. Hallelujah. Riha yarama magasanerabo shama magadragashe. Liha yarama magasanerabo she. Did not tell the same name, I think, county yachina. Jue watching the no capado she de atinoma music jeba. Paya saga. Paya tanjare. Nia music jeba. Paya baiting atombure. Gonsori. Paya luri with the music jeba. Hallelujah. Eri musica alagamo. Tupuame. Eri musica alagamo. Tupuame. Ame. Ame. Hallelujah. Hallelujah. Shara mama kasanera boshe. Diyama, nwa dingo ma, jishu krito ka mui pwani de kama. Be dunga ma, nwa dingo ma, shuiri, loga ma, tampuwa shi song, ziya ji song, pisiri, pitunga ma yula ba. Jinnunga lema shibu wu, nauki ma lema shibu. Dame, big day shi de, krito, jishu krito de, big day shi tu, We pull out a comma. Eddie Niama, Luriga, Sweetie, you lade. A council dog, damn poor shizzle, see a cheese on the city, you lade. Bajone. No dingo, my Luriga, damn bushida, ya, Julie, Mashibi made it. Damn pushy a crindle, Yoshida, a comma. Eddie Niaga, Sweetie, Muirine, Osarine, Bilade. Bawama, Genoa Bamho Babu, Hajano Bamho Babu, Malobane, Bamho de Jango Pesagane, Belaiba, Naha Kongjiming Rashida Dopide, Not ten I Yishu Shide, Not ten I Crido Shide, Not ten I Tanshin or Winged on a Piwani, Not ten I Piazaki, Jue Watchinga, Jue Watchim Miga Taulau Nide, Macamayana Taulau Nide, Tinching Alaiba, Tinya Pesategane. တင်းရထဲကယေရှုတင်းရထဲကယေတင်းရပြင်ပိုင်းတဲ့တိုင်းကိုလူတွေကကြည့်တယ်ကနွားတင်းခုတ်ပဲလေးစားစရာမကောင်းတယ်အထဲရောက်လာယေရှုရှိတယ်တင်းရပြင်ပိုင်းတဲ့တိုင်းတင်းရအင်ဂျီတွေတင်းရအဝတ်စားတွေတင်းရကိုခန္ဓာတွေအသားရောက်မဲတာတွေဝါတာတွေအစီမပြေတာတွေအမာရွတ်များတာတွေအစီမပြေတာတွေအများရှိနေတယ်အာမင်တင်းရအထဲကခရစ်တော်ကိုလူတွေကမြင်တွေ့ပြီးတော့တင်းဟာလူတွေကပြောလာလိမ့်မယ် မင်္ဂလာရှိတော်သူဟာလေလုယာသင်ကိုတွေးလိုက်တာနဲ့ဟာမင်းတော့ကောဟာဒီလူနဲ့ငါတို့တွေ့နေတာငါမျိုးစိမကျဲလို့ပြန်ငါမျိုးစိကျဲမှရပဲငါဒီလူကိုမျိုးစိကျဲငါကောင်းချီးရမယ်အလကားဖြစ်ရအောင်ဟာလေလုယာလူတွေကသင်ကိုမြင်တဲ့အခါမှာကောင်းချီးမင်္ဂလာရှိတော်သူနာမည်ပြောင်းသွားလိမ့်မယ်နာမည်ပြောင်းသွားလိမ့်မယ်
နွားတင်ကိုအရင်တုန်းကနွားတင်ကိုတော့မှန်တယ်ယေရှုရောက်လာတဲ့အခါမှာနွားတင်ကိုမဟုတ်တော့အဲ့ဒီနေရာကကောင်းကင်နိုင်ငံရဲ့အရာတာကိုလူတိုင်းခံစားရတယ်အဲ့ဒီနေရာကပညာရှိတွေအဝေးကြီးကနေရောက်လာကြတယ်ပညာရှိတွေပဲရောက်လာတာမဟုတ်ဘူးလောကမှာအငင်းဆုံးတော့တူးကြောင်သားတွေလည်းရောက်လာရတယ်လူမျိုးစုံရောက်လာတယ်အဲ့ဒီနေရာမှာသင်ဟာသင်ဟာအထဲမှာနှုတ်ကပတ်တော်ဆိုရက်ယေရှုကိုနေရာပေးတဲ့ယေရှုကိုသင်ဟာအထဲမှာယေရှုအတိုင်းနှုတ်ကပတ်တော်အတိုင်းလက်တွေ့ရှောင်လာမယ်ဆိုရင်သင်ရှိတဲ့နေရာမှာပညာရှိတွေများစွာရောက်လာမယ်တိုင်းပြည်ရဲ့ခေါင်းဆောင်တွေရောက်လာမယ်ဟာလေလုယာပညာရှိတွေများစွာရောက်လာရောမကဘဲနဲ့အငယ်ဆုံးသောသူကလည်းသင့်စင်မှနေခြင်းပဲရှင်မယင်တွေကလည်းသင့်စင်မှနေခြင်းပဲဟာလေလုယာဟာလေလုယာယေရှုကိုလူတိုင်းကလိုအပ်နေတယ်တိုင်းပြည်အုပ်ချုပ်နေတဲ့ရှင်မယင်တွေကလည်းယေရှုကိုလိုအပ်တယ်ယေရှုကမနာမကျန်းဖြစ်နေတဲ့လူတွေကလည်းလိုအပ်နေတယ်ယေရှုကတောင်းစားနေတဲ့လူတွေကလည်းလိုအပ်နေတယ်။ယေရှုကတည်နေတဲ့လူတွေကလည်းလိုအပ်နေတယ်။သင်ချိုင်းကလည်းယေရှုကိုလိုအပ်နေတယ်။ယေရှုကငိုချွေးနေတဲ့လူတွေအတွက်လိုအပ်နေတယ်။စင်ရဲ့ချမ်းသာမရွေးလူတိုင်းကယေရှုကိုလိုအပ်နေတယ်။ယေရှုရှိတဲ့နေရာမှာရောက်လာတဲ့အထဲမှာနှုတ်ကပတ်တော်ဆိုတဲ့ယေရှုကိုနေရာပေးထားတယ်။ထူအတိုင်းနားထောင်ပြီးတော့လက်တွေ့လျှောက်လာမယ်ဆိုရင်သင်ရှိတဲ့နေရာခသိမ်းပါလူမျိုးပေါင်းစုံရောက်လာလိမ့်မယ်။သင်ဟာသူတို့အတွက်ကောင်းကြီးမင်္ဂလာရှိတော်သူဖြစ်မယ်။ဟာလေလုယာ။ကျွန်တော်နောက်ထပ်တစ်ခုအနေနဲ့အဖိုးအခါအဲ့ဒီအဖိုးကယုံကြည်သူတိုင်းမှာယေရှုကဟေဘေဩဝါဒစာအခန်းကြီး၅အခန်းငယ်9မှာဒီလိုရေးထားတယ်။ထိုခရစ်တော်သည်လူစားတယောက်ဖြစ်၌နေစဉ်ကာလတည်ခြင်းမှကယ်တင်တော်မူသောသူကိုကြည်စွာသောကြွေးကြော်ခြင်းမျက်ရည်ကြားခြင်းနှင့်စူတောင်းပရနာပြုသည်ဖြင့်ကြောက်ရွံ့ရာအမှု၌ချမ်းသာရသည်ဖြစ်၍ဖျားသခင်သားတော်မှန်တော်လေဆင်းရဲဒုက္ခခံသောအဖြစ်နားထောင်ခြင်းအကျိုးအကြောင်းကိုတင်တော်မူ၏ဖျားသခင်သားဖြစ်ပေမဲ့ဆင်းရဲဒုက္ခကိုကြုံတွေ့ခြင်းအဖြစ်နားထောင်ခြင်းကိုတင်ယူတယ်ယေရှုကနေ့တိုင်းမှာငိုပြီးမျက်ရည်ကျပြီးဆုတောင်းနေတယ်။လောကမှာခံရတဲ့ပြဿနာတွေဒုက္ခပြဿနာတွေတွန်းယေရှုကငိုနေရတယ်။ယေရှုကဆုတောင်းခြင်းတတရှိတယ်။ယေရှုကဆုတောင်းခြင်းတတရှိတယ်။တိသက်ခံခြင်းကခိုင်းငယ်ဆက်ခွန်ဆက်ရှိမှာမချားမလားဆုတောင်းပြနာပြုကြလောအရာရာ၌ကျေးဇူးတော်ကိုချီးမွမ်းကြလောအကြောင်းမူကားသင်တို့သည်ထိုသို့ကျင့်စေခြင်းကယေရှုခရစ်၌ဖျားသခင်အလိုရှိ၏ယုံကြည်သူဖျားသားသမီးတွေယေရှုကဆုတောင်းချက်တတရှိတယ်ယေရှုကအမှုတော်သွားဆောင်နေဆိုတာကယေရှုအမှုတော်မဆောင်ခင်မှာအဖိုးကကြီးမာတဲ့အဖိုးကပြည်တယ်အဲ့ဒီအဖိုးကဆုတောင်းခြင်းပဲဖြစ်တယ်ယုံကြည်သူဖျားသားသမီးတင်တဲ့ကျွန်တော်ဟာဆုတောင်းခြင်းကိုအရေးကြီးပါတယ်ယုံကြည်သူဖျားသားသမီးဆုမတောင်းလို့မရပါဘူးဆုတောင်းခြင်းအလွန်ကိုရေးကြည့်ပါတယ်။ဘာကြောင့်ယုံကြည်သူဖျားသားသမီးတွေကကျွန်တော်ဆုမတောင်းရတာလဲ။ဆုတောင်းခြင်းကိုကျွန်တော်ကအရေးကြီးတယ်လို့မထင်ဘူး။အရေးကြီးတယ်လို့ကျွန်တော်တို့ထင်ကျွန်တော်မလုပ်ဘဲမနေပါဘူး။ကျွန်တော်တို့အသက်ရှူနေတာအသက်မရှူရင်တည်ရမယ်ဆိုတော့ကျွန်တော်တို့တည်တဲ့အတွက်ကျွန်တော်ကအလုံးလက်နှစ်ဖက်စလုံးကျွန်တော်တို့ကွန်ပျူတာတွေနှိမ့်နေတယ်လက်နှစ်ဖက်စလုံးကျွန်တော်တို့မအောင်လက်နှစ်ဖက်စလုံးကကျွန်တော်ကအလုပ်တွေရှင်းနေတယ်ဒါပေမဲ့ကျွန်တော်တို့ဘာလုပ်နေတယ်ခြေထောက်လဲလာရှောက်လက်လက်လုံးလုံးနေတယ်ဒါပေမဲ့အသက်ရှူနေအသက်ရှူနေဘာကြောင့်အသက်ရှူနေတယ်ကျွန်တော်တို့အသက်မရှူရင်သိမယ်ဆိုတော့ကျွန်တော်တို့သိနေလို့အသက်ရှူခြင်းကအစီအရေးကြီးတယ်လို့ကျွန်တော်တို့ခံစားနေရတဲ့အတွက်အသက်ရှူခြင်းအရေးကြီးကြောင့်ကျွန်တော်တို့နားလေသဘောပေါက်တဲ့အတွက်ကျွန်တော်တို့ဟာဘလောက်ပဲအလုံးများများနောက်နေမှအသက်ရှူမယ်ဆိုတော့မရှိပါဘူးအချိန်မရွေးကျွန်တော်တို့တစ္ဆကမမနာပဲအသက်ရှူတယ်မေဆိုင်ကမနောဘာလို့ဆုတောင်းခြင်းကယုံကြည်သူဖရာသမီးကဆုတောင်းရမယ်ဆိုတာသိလျက်နဲ့ဘာလို့ဆုမတောင်းနိုင်တာလဲဆိုရင်ဆုတောင်းခြင်းဟာအရေးကြီးတဲ့နေရာမှာမထားတဲ့အတွက်အရေးကြီးတဲ့နေရာမှာမထားတဲ့အတွက်ဆုမတောင်းဖြစ်တယ်အသက်ရှူခြင်းကအရေးကြီးတဲ့နေရာမှာထားတဲ့အတွက်နေ့တိုင်းမှာလူတွေကအချိန်တိုင်းနိုင်တိုင်းစက္ကန့်တိုင်းမှာအသက်ရှူနေတယ်
တင်ဟာဆူတောင်းခြင်းကအရေးကြီးတဲ့ကာဏတစ်ခုမှာတင်ထားတယ်ဆိုရင်တင်ဟာမနေထားတဲ့ဆူမတောင်းပဲမနေနိုင်ဘူးညံ့အခန်းထဲမှာဆူမတောင်းပဲမနေနိုင်တင်လမ်းလျှောက်နေတဲ့ခါမှာဆူမတောင်းပဲမနေနိုင်ဘူးလူတွေနဲ့စကားပြောနေတဲ့ခါမှာတင်ရဲ့ပစိုက်ကနေကောင်းမြတ်တဲ့ကြီးမြတ်တဲ့ဖရာရဲ့တကူတော်ဖရာတခင်ရဲ့ကောင်းမြတ်ချက်ကြောင့်ကိုပဲပြောတော့မှာပဲဘာကြောင့်လဲဆိုတော့တင်ရဲ့အသက်တာထဲမှာအသက်ရှူတယ်လို့ပဲဆူတောင်းခြင်းနဲ့ဖရာတခင်ရဲ့ကောင်းမြတ်ချက်အကြောင်းဟာတင်ရဲ့အရေးကြီးနေလို့မပြောဘဲနဲ့နေလို့ကိုမရဘူးအရေးကြီးနေတော့ဟာလေလုယာဒီနေ့ကနေစပြီးတော့ကျွန်တော်ကယေရှုကဲ့သို့အဖို့ခပေးအောင်ယေရှုကဆွတောင်းနေတယ်အဆုံးတိုင်အောင်ဆွတောင်းနေတယ်ယေရှုကမနေ့တိုင်းမှာတောမှာသွားပြီးတော့ဆွတောင်းနေတယ်တိုက်ရဲအလုံးလုံးဖို့ရတယ်ယေရှုကဆွမတောင်းပဲနဲ့မဖြတ်တတ်နိုင်အောင်ယေရှုကဘာလုပ်တယ်လဲဆွတောင်းခြင်းကိုဦးစားပေးတယ်ဆူတောင်းတယ်ဖရာသခင်ကိုမိတ်တာတော့ပဲဖရာသခင်နဲ့စကားပြောတယ်ဖရာသခင်ရဲ့စကားကိုသူနားထောင်ပြီးတော့တရက်တာအလုပ်လုပ်ဒါကြောင့်ငါလောက်ချင်တဲ့အလုပ်ကိုလုပ်တာမဟုတ်ဘူးတဲ့ငါခမဲတော်ရဲ့ပြောသမျှတိုင်းပဲငါလုပ်တယ်တဲ့နားထောင်ချင်းယေရှုအပြစ်အဝနားထောင်တဲ့သူဖြစ်တယ်ကျွန်တော်တို့နားထောင်တယ်ဆိုတာကရှိမှတစ်မျိုး၊ကွဲရမှတစ်မျိုးမတူတော့ဘူးမတူတော့ဟာလေလုယာကျွန်တော်စားတော့ဆိုင်မှာလုံနေတယ်တတိကရောက်လာတယ်အားလုံးကကြိုးစားနေတယ်လုံနေတယ်အဲဘာငင်းလုံနေတာအားလုံးကြိုးစားနေတာဒါပေမဲ့တတိအပြင်ရောက်သွားတဲ့အခါမှာကျွန်တော်ဟာသားတယ်ဟာဘာဖြစ်တဲ့တရားဖြစ်နေတယ်ပုံကရလောထိုင်ချင်တဲ့သူထိုင်ရောထားချင်တဲ့သူထားအပြင်သွားချင်တဲ့သူသွားဟာသားလောက်ချင်တဲ့သူဟာသားလောက်တတိကဘာလုံနေတယ်လဲအပြင်ကနေ CCTV နဲ့ကြည့်နေဖုန်းထဲကနေကြည့်နေဟာဘီတို့ဘာလုံနေအပုံသေးတယ်တတိတောင်မှအိမ်မှာဆိုင်မှာလုံနေတဲ့အလုပ်တွေကို CCTV လေးနဲ့ကြည့်နိုင်တယ်ဆိုရင်ကျွန်တော်တို့ကိုဖန်ဆင်းတဲ့ဖရာသခင်ကကျွန်တော်တို့ညရောညပါကျွန်တော်တို့ရဲ့အိမ်ခန်းထဲမှာဘာလုပ်နေတယ်ကျွန်တော်တို့ရဲ့လမ်းမှာဘာလုပ်နေတယ်ကားမှာဘာလုပ်နေတယ်ဘာတွေစဉ်းစားနေတယ်ဘာတွေတွေးခေါ်နေလဲအရာခတ်သိန်းကိုဖရာသခင်ကကျွန်တော်တို့ကိုအသေးစိတ်ကြည့်ရှုနေတဲ့ဖရာဖြစ်တယ်ဘာကြောင့်လဲကျွန်တော်တို့ကိုတန်ဖိုးထားတဲ့ဖရာဖြစ်တော်ဟာလေလုယာကျွန်တော်အလွန်ချစ်တဲ့ဖရာဖြစ်လို့အဲ့ဒီဖရာရဲ့စကားကိုကျွန်တော်ကတံပိုးထားရအောင်အဲ့ဒီစကားကိုကျွန်တော်ကအကြီးကြီးတဲ့နေရာမှာထားရအောင်ထိုးဖရာသခင်နဲ့နေရာစဉ်တိုင်းမှာမိတ်သာတာဖွဲ့ရအောင်ဟာလေလုယာဟာလေလုယာအချိန်မှာလူတွေကဆူတောင်းခြင်းကိုတံပိုးမထားအောင်ယေရှုကတော့ဆူတောင်းခြင်းကိုတံပိုးထားနေတိုင်းမှာငုံယူပြီးတော့ဆူတောင်းတယ်ယေရှုကနောက်ဆုံးကယ်ရှင်မှာဥယျာဉ်ထဲမှာလဲချွေးကနေသွေးအထိပြောင်းအောင်သူဆွတောင်းနေတယ်။ဘာကြောင့်ဆွတောင်းနေတယ်လဲ။သူဟာဖရာသခင်နဲ့မဝေးချင်ဘူး။ဖရာသခင်နဲ့သုံးရက်လေးပဲဝေးရမှာကိုသုံးမနေချင်ဘူး။သုံးရက်လေးပဲ။ဘယ်ချိန်တည်းသူဆွတောင်းနေတယ်လဲ။လက်ဝါးကတိုက်ပေါ်မှာသူခြေဆက်ချင်းခံရတဲ့ချိန်တည်းအကျွန်တော်အဘအကျွန်တော်အဘအဘေကြောင့်ငါ့ကိုစွန့်တော်ဘာကြောင့်ကျွန်တော်ကိုစွန့်သွားတာလဲယေရှုရဲ့အကြောက်ဆုံးသောအရာကအချရာမို့ဖရာသခင်နဲ့ဝေးကွာသွားတဲ့အရာဖရာသခင်ရဲ့အချစ်အရှုမကြွတော့တဲ့အချိန်ဖရာသခင်နဲ့တခဏတာပဲဝေးကွာရမယ်ယေရှုကအသက်ကိုကြောက်ရွံ့နေတယ်ခန္ဓာကိုယ်တစ်ခုလုံးတုန်တုန်နေတယ်ကြောက်ရွံ့နေတယ်ကျွန်တော်တို့ကျတော့လူကိုလည်းမကြောက်ဖျားကိုလည်းမကြောက်ယုံကြည်သူတော်တော်များများကလူကိုလည်းမကြောက်ဖျားကိုလည်းမကြောက်ခင်ဗျယေရှုရဲ့အသက်တာကိုကြည့်ပြီးတော့ကျွန်တော်ကဖျားစကားကိုအကြီးကြီးတဲ့နေရာမှာထားရအောင်ဆွတောင်းခြင်းကိုအကြီးကြီးတဲ့နေရာမှာထားရအောင်ယေရှုကလက်ဝါးကတိုင်ကိုထားပြီးတော့ဖျားစကားတိုင်နာခံခြင်းနဲ့လက်ဝါးကတိုင်နဲ့သူဟာဟောတာကောလာဆိုတဲ့နေရာကိုသူသွားခဲ့တယ်ကျွန်တော်ကိုဖျားသိခင်ကသူ့ရဲ့စကားကိုနားထောင်ဖို့ရတော့လို့ရှိတယ်။သူကူတိုင်ကတက်တည်ပြခဲ့တယ်။အဲ့ဒီတက်တည်ကိုကျွန်တော်ကလက်တွေလှုပ်ဆောင်ဖို့ရတော့လို့တယ်။ယေရှုကူတိုင်ကဖျားသိခင်ရဲ့စကားကိုနားထောင်တယ်ဝန်ခံတယ်။ကျွန်တော်ရဲ့တရားဖျားစကားကိုနားထောင်ဖို့ရတော့လို့ဝန်ခံတော့ဖို့ရတော့လို့အပ်ပါတယ်။ဟာလေလုယာ။ဟာလေလုယာ။Hallelujah. Shara mama kasandra ka shala baba kadra ka se. Riha yara mama kasandra ka shama ndra ka se. Chano na thong yin ba a chu ji su shi ma le. Lu to daw mya mya ga ah nga na thong yin yo. Atutu ba be na thong na ne na ma thong na atutu be.
လူတွေကပြောကြတယ်မဟုတ်ဖြစ်တယ်နားထောင်အကျိုးကျေးဇူးရှိတယ်အခုနောက်တော့ကျွန်တော်ပြောတော့ကဘောက်ကျန်ကန်ကြီး20နှစ်ခိုင်းငယ်18နှစ်ဆက်ရှိမှာအာဗြဟံကဖျားစကားကိုနားထောင်ခြင်းအဖြစ်တားစင်မင်းစေဘယ်တော့မှမပြတ်တဲ့ကောင်းကြီးမင်္ဂလာရတယ်ဒါဒီမကပဲနဲ့သုံးမုတ်တရားတဲလုံးလုံးမြားပြတဲ့တားစင်မင်းစေတွေရလာလိမ့်မယ်စားစရာတောက်စရာရွှေငွေရတဲ့ကောင်းကြီးပဲမဟုတ်ပဲနဲ့သူ့မှာအရာခတ်တယ်တားသမီးတွေလည်းကောင်းကြီးရတယ်ဒါတမကပဲနဲ့ရန်သူတွေရဲ့မြို့တကားတွေကိုအုပ်စိုးနိုင်တဲ့အခွင့်ကိုလည်းပေးတယ်အနိုင်ယူနိုင်တဲ့အခွင့်ကိုလည်းဖျားသခင်ကပေးတယ်ဟာလေလုယာဟာလေလုယာရီဟယရာမမကဆန္ဒရာဘိုရှဲလဘဘကဆေရှီဟရာမမကဆန္ဒရာကရှေအိုရာမမကဆန္ဒရာဘိုရှေဟာလရာမမကဆေတရမအလွန်ကိုအဖိုးခါကြီးတယ်အလုတ်တခုမာရီအပေါ်ကောင်းကင်တပိုင်းကဆင်းကြွားပြီတော့စကားလာပြောတယ်အဲ့ဒီရာကသူ့ရဲ့အထယ်ကနေယေရှုကိုဝိညာဉ်တော်အပြင်မွေးဖော်ဖို့ရတဲ့ဖြစ်တယ်မာရိယာဝန်ခံခြင်းရှိတယ်မာရိယာဖခင်အတန်ကိုမငင်းပယ်ဘူးသူ့ရဲ့အဆက်ကွဲခြင်းသူ့ရဲ့တတမရောက်ကြမရပဲနဲ့ဗိုက်ကြီးတယ်ဆိုဆက်ကွဲခြင်းနေရှိပြီမဲ့လေသူရဲ့အချိန်ကွဲချင်းကိုငင်းပယ်ပြီးတော့ဖယားစကားကိုလက်ခံတယ်ဖယားစကားကိုလက်ခံတယ်တရက်လဲကြာရောလူတွေကမာရီကိုမင်္ဂလာရှိတော်သူမင်္ဂလာရှိတော်သူမင်္ဂလာရှိတော်သူဘာကြောင့်လဲနာခံချင်းရှိတယ်ဝန်ခံချင်းရှိတော်ဖယားသခင်ရဲ့စကားကိုမငင်းပယ်တဲ့လူတွေရဲ့အတ္တတာထဲမှာအမြဲတမ်းကောင်းချီးမင်္ဂလာနဲ့တိုးပွားခြင်းဆိုတာရှိတယ်ဟာလေလုယာအမြဲတမ်းဖို့ရှိတဲ့အရာတွေပဲစစ်စစ်လာတယ်ဖယားရဲ့စကားကိုနားထောင်နေတဲ့သူဝန်ခံနေတဲ့သူတတ္တထဲမှာဘေဒောမအမင်္ဂလာပဲစစ်စစ်ဝင်အမြဲတမ်းကောင်းချီးမင်္ဂလာပဲစစ်စစ်လာတယ်Hallelujah. ကောင်းချီးမင်္ဂလာ။ကောင်းချီးမင်္ဂလာရခြင်း။ဘုရားစကားကိုနားထောင်ဖို့လိုတယ်။ဘုရားဘာခိုင်းနေတဲ့။တင်းအတွက်အရင်ခက်ခဲတာလည်းဖြစ်နေတယ်။တင်းအတွက်မခက်ခဲတဲ့အရာလည်းဖြစ်နေတယ်။မာရီကတို့အတွက်အလွန်ခက်ခဲပြီမြဲတဲ့သူဟာဘုရားစကားကိုနားခါတယ်။ကိုတော့ရတယ်ကိုတော့ကိုတော့ခိုင်းနေဆိုကျွန်မလုပ်ပါမယ်။အဲ့ဒီအထက်ကတလောကလုံးကိုကယ်တင်တဲ့ယေရှုမွေးဖွားလာတယ်။တင်းအထက်ကလည်းဘုရားသခင်ကတလောကလုံးတိုင်းပြည်တွေကိုကယ်တင်နိုင်တဲ့ပင်ရရှိတွေမွေးဖွားစေချင်တယ်။တရားထဲကနေနိုင်ငံရေးကိုရောတိုက်ခဲ့တော့တိုင်းပြည်တစ်ခုလုံးကိုကျွေးမွေးနိုင်တဲ့သူတွေမွေးဖွားစေချင်တယ်။တရားထဲကနေဖျားခိုင်းတာပါလေ။အဲ့ဒါတော့ကျွန်တော်သိဖို့လိုတယ်။အဲ့ဒါမသိဘဲနဲ့တော့မာရိကယေရှုသူ့အထဲကလည်းမမွေးဖွားဘဲနဲ့လောကမှာအမျိုးသမီးထဲကနေအမျက်ဆုံးတော့အမျိုးသမီးတို့ခေါ်ချင်းမခံရအောင်။ဘာကြောင့်လဲဆိုရင်ဖယားအတန်ကကျွန်တော်တို့ကိုမြတ်တော်သူဖြစ်စေတယ်ဖယားစကားကကျွန်တော်တို့ကိုမင်္ဂလာဖြစ်စေတယ်ဖယားစကားပေါ်မှာလက်တွေ့လှုပ်ဆောင်ခြင်းကကျွန်တော်ရဲ့အနာဂတ်ဘဝတစ်ခုလုံးကိုကောင်းချီးမင်္ဂလာဖြစ်စေတယ်ဟာလေလုယာရီဟယာရာမမကသန္ဒရဘောရှာမန္ဒရကရှေလီဟယာရာဘဘကသန္ဒရဘောရှာမန္ဒရကစေရီဟယာရာဘမကသန္ဒရကရှာလဘကသန္ဒရကရှေကောင်းချီးမင်္ဂလာကျွန်တော်တို့နားထောင်ရင်ဘာအကျိုးကျေးဇူးရမလဲ။နောက်ထပ်တစ်ခုရှိတယ်။အဲ့ဒါကဘာဦးချင်းကချင်း20ခွန်မှာပဲဖြစ်ပါတယ်။ကဘာဦးချင်းအကချင်း20ခွန်မှာဣဇာရဲ့ကောင်းချီးပေးတဲ့အရာကိုရယူဖို့ရတော့ယာကုပ်ကမိခင်ရဘက်ကရဲ့စကားကိုနားထောင်ရတယ်။ရဘက်ကကဒါလုပ်ပါဒါလုပ်ပါဒါလုပ်ပါအကုန်လုပ်ခိုင်းတယ်။ယာကုပ်ကဘူးမတည်ဘာမတည်နဲ့အကုန်တော့လုပ်လိုက်တယ်အဖေရှိမှရောက်လာတော့သူ့လက်မှာလက်ချိပလာနဲ့မလာတော့အဖေကြိုက်တဲ့အမေဟင်းလျက်ပါလာတယ်အဖေကမလုပ်နေတည်းငါသားမလာကပါငါသားမလာကပါတင့်အတန်ကယာကုပ်တာပဲတင့်အတန်ကယာကုပ်တာပဲဟာလေလုယာဒါပေမဲ့အင်းကြီးကိုကင်လိုက်တဲ့အခါမှာအင်းကြီးကိုကင်လိုက်တဲ့အခါချက်ချင်းစာပြေကောင်းကြီးပြီးလာတယ်။ကောင်းကြီးပြီးလာတယ်။ကောင်းကြီးပြီးလာတယ်။ဟာလေလုယာ။ရှေ့သမျှကောင်းကြီးကိုအကုန်ပြီးလာတယ်။ဘာကြောက်တယ်?
အတန်ကရာကုတ်ဆိုတာတည်တယ်ဒါပေမဲ့ကောင်းချီးပေးတယ်အပင်ပိုင်းအင်ဂျင်ကိုကင်ပြီးကောင်းချီးပေးတယ်ကျွန်တော်တို့ဟာဆူတောင်းနိုင်လို့ကောင်းချီးရတာမဟုတ်ဘူးအစာရှောင်နိုင်လို့ကောင်းချီးရတာမဟုတ်ဘူးကျင်းနိုင်လို့ကောင်းချီးရတာမဟုတ်ဘူးလဲဝါကတိုင်းမှာယေရှုခံခဲ့တဲ့အသွေးတော်ကိုဖျားသခင်ကြည့်ပြီးတော့ကျွန်တော်တို့ရဲ့အတန်ကငင်းငိုတဲ့အတန်မကောင်းတဲ့အတန်ဖြစ်မဲ့လဲကျွန်တော်
အင်းကြီးကိုကင်ပြီးတော့ရာကောက်ကောင်းကြည့်ပြီးတယ်။မင်းရတန်ကရာကောက်ပဲဒါပဲအင်းကြီးကကင်တယ်အင်းကြီးကင်တယ်ကောင်းကြည့်ပြီးတယ်။ဒီနေ့ကျွန်တော်ဟာအမင်္ဂလာနဲ့မဆိုင်တော့ဆင်းရဲခြင်းနဲ့မဆိုင်ရေရှုအသွေးတော်ကကျွန်တော်တို့ဟာအာဗြဟံရဲ့ကောင်းခြင်းမင်္ဂလာကိုရစေတယ်။ယေရှုရဲ့အသွေးတော်ကအာဗြဟံရဲ့ကောင်းခြင်းမင်္ဂလာရှိသမျှကိုကျွန်တော်တို့တို့ပြန်နှာထောင်းနဲ့ဆင်းနေ
Hallelujah. Isaac ni mah, siapa tu orang kah mah? Let's keep lah ni matu aku. Acho tu resu down lah kah ni. Siapa? Piti pusu, piti kanci ni, sudah ambil bah. Kauji ya cina, sudah ambil bah. Siapa yang kuah awam je dia awam cina, sudah ambil bah. Super down lah, sudah ambil lah kah. Let's keep mah bawa mampal lah. Isaac kauji bira kah. Atangga siapa utam eh? Amin. Let him abah cai le amin hilia bare. Abah bah cai le sura. Tuga ngau ti le, tu julare. Abah cai le hilia gu julare. Eri amin dah gu tu salai le ka abah ka cicing kauji pilu yare. Bahjau le atangga siapa utangga ti le? Amin. Bahjau kauji yare le. Let him ada sone kupare. Abah cai ni le, ada sone kupane lo. Jenuh itu dah hebat, sudah melam kamera. Iza ye acai gudi pulu le. Leter mata song dah kupa la pulu. Eri mata song dah kuka, si tamya kauji kuyasi le. Terus ya Joshua kaler, tiap hari mah biar ni le. Sudah na kauji maya bu le, muiji mah tu buah bu le. Sudah na, muiji mah cuy wacine soi, pika lai ba, pika lai ba. Hulu tu awam bina, tidur tu awam. Iza siren dia mah tu awam bina. Ha, asim biu ngah api ka uni bi. Ha, hupen mah lungen li, no pakai lungen li. Ing bika pakai tu awam bina maya. Pedo tu awam bina. Kauji ming lah tu, ing mah bersih. Ing mah, acai mah tu awam siapa? Kauji mah siu acai mah. Ing mah ber kauji siren. Eri ing mah tu awam bina. Asim eri ing mah. Kauji ming lah ka. Tengah tazim misa di jinsai kanza siapa? Kauji minglah pide. Eri kauji minglah ka. Jago ku kauji pibi me. Jodoh kima kan saya le. Miji ye atianane. Jodoh kima kan saya. Sansabari. Jodoh kima kan saya le. Tini ma. Payaluri ka tengok kauji pide. Tengye kit tengye kalawa me kan saya mambo. Tengye tazi mize bedoma makung sungai le. Kauji minglah ku. Teng kan saya mambo pide. Hallelujah. Shara mama mama mama. Rihaya ra pa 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 pa. Rihaya ra mama kasnara kasya mandara kasnara kasya. Lihaya ra mama kasnara bo shara mandara kasya. Hihaya ra mama kasya. Chano December la kane. Aku April la te chano ye la sa go. Chano maju ba. Chano palo ni dure. Chano sacrifice lo lai de. Cina enji wepu maju, cina bombi wepu maju, cina mita suatu sebabnya terjemah maju, cina balon ni, payah naingan doa sacrifice lau lai de, sacrifice lau lai de ayaka, kongsong doa de lah, sacrifice lau rak kong doa le, tapi payah naingan doa mah, musi cerai kama, payah dek kau jepi. Asa tungsa kauji pide piah mau, asa tungse, asa cawse, asa dia kauji pide piah pide. Cenoh ye bangkar dema, paisane. Shantu de kauji minglay pian jauh lah, bahjau le. Music jera, sacrifice loda, auti pira, piah luri, bete sihir luri ko sacrifice lola ide kama. Si temnya ayah katengo, puzo takal lola ide, jip puzo lola ide kama. Cenoh ye Kauji minglaka masjid tamu pide, masjid tamu pide. Hallelujah. Timbawa ma, bete sihir, payah segar sihir ni ama, sacrifice loba, payah segar sihir ni ama,
တင်ဟာမျိုးစိကျဲပါဖျားစကားရှိတဲ့နေရာမှာတင်ဟာပေးကမှာတင်ရဲ့ဘဝမှာဘယ်တော့ကမှာမကုံဆုံးနိုင်တဲ့ကောင်းကြီးမင်္ဂလာရှိလာနိုင်မယ်နားထောင်ခြင်းအကျွေးဝတဲ့အတ္တရောက်လာနိုင်မယ်ဘုရားသခင်ကကျွန်တော်တို့ကိုပေးနေတာအလကားပေါ့သူ့ကိုပြန်ပေးဖို့ရန်အတွက်ကျွန်တော်တို့ခဏငှားထားတာခဏငှားထားတာခဏငှားထားတာအဲ့ဒါကိုဘုရားကိုပြန်ပေးတော့ဖို့လိုတယ်ဟာလေလုယာဟာလေလုယာဟာလေလုယာရှာရာမာမာကာစန္ဒရာဘုရှေဟေရှာယခာကြီး90ခန်းငယ်30ပါထာဝရဘုရားကိုကြောက်ရွံ့တယ်ဆိုရင်တဲ့ဘုရားသခင်ရဲ့စကားကိုနားထောင်ရမယ်ကြောက်ရွံ့ခြင်းဆိုတာနားထောင်ခြင်းပဲတင်ဘုရားကိုကြောက်ရွံ့နေသလားဘုရားကိုကြောက်ရွံ့နေဆိုဘုရားရဲ့အတိုင်းကိုနားထောင်ဖို့လိုတယ်ဘုရားရဲ့စကားကိုနားထောင်တဲ့သူဖြစ်ဖို့လိုတယ်ဒါဆိုရင်လူတွေကမြင်ရဆရာဘုရားတန်ကိုနားမထောင်ရောပါဖြစ်မှာတယ်အာကျွန်တော်ဘုရားတန်ကိုနားမထောင်တတ်ဘူးအမျိုးမျိုးလာလုပ်နေတယ်တခုပဲရှိပါတယ်ဘုရားတန်ကိုနားမထောင်ယောရှုအခန်းကြီးကအခန်းငယ်6ကိုကြည့်ရအောင်ယောရှုအခန်းကြီးကအခန်းငယ်6ကိုကြည့်ရအောင်ယောရှုအခန်းကြီးကအခန်းငယ်6မှာဒီလိုရေးထားတယ်အေဂုတ်တို့ပြည်မှာထွက်လာသောစစ်သူရဲ့ပေါင်းတို့သည်ထာဝရဘုရား၏စကားတော်ကိုနားမထောင်ဘဲနေ၍မတီမပြောင်မီတိုင်အောင်ဣတရီလအမျိုးသားတို့သည်အနှစ်40ပတ်လုံးတော၌လှဲ့လေရကြ၏ထာဝရဘုရားသည်ငါပြီးမည်ဟုဘူဘီတို့အားကျိန်ဆူတော်မူသောပြည်နို့နှင့်ပြား၏စီသောပြည်ကိုထူသူတို့သည်မမီရကြဟုကျိန်ဆူတော်မူ၏အဲ့ဒါပါပဲကျွန်တော်မရှင်းပြတော့ဘုရားစကားကိုနားမထောင်တော့ဖျားပေးတဲ့ဂရိတော်ကိုမရောက်ပါဘူး။ဖျားပေးတဲ့ဂရိတော်ကိုမရောက်ပါဘူး။နားမထောင်ခြင်းကကောင်းတဲ့အရာမဟုတ်ပါဘူး။နားမထောင်ခြင်းကကောင်းတဲ့အရာမဟုတ်ပါဘူး။ဖျားပေးခြင်းနဲ့ကောင်းခြင်းမင်္ဂလာတွေမရတော့ဖြစ်တယ်။နားမထောင်ခြင်းကဓမ္မရေဆုံးပထမဆက်ဆုံးအခန်းကြီး2အခန်းငယ်30ထဲမှာလည်းဒီလိုရေးထားတယ်ထို့တို့ပြုတ်တော့ကြောင့်ဣတရီလအမျိုးဤဖျားသခင်ထာဝရဘုရားမိန်တော်မူသည်ကတင်အမျိုးတင်အပိုင်းအမျိုးဒီငါရှိမှအစဉ်တွာလာရလိမ့်မည်ဟုငါချင်းဆိုတော်လေတင်ရဲ့ generation တခုလောကငါရှိမှတွာလာတဲ့သူဖြစ်ရမယ်ဘိသိက္ခာတဲ့သူဖြစ်မယ်လို့ငါချင်းဆိုတော်လေတဖန်ထာဝရဘုရားမိန်တော်မူသည်ကထူကတိတော်သည်ငါနဲ့ဝေးပါစေဘုရားစကားကိုနားမထောင်တဲ့ကဘုရားကသူ့ရဲ့ကတိကိုပြန်ဖြတ်တဲ့ဘုရားဖြစ်တယ်ကတိတည်တဲ့ဘုရားတော့ဟုတ်နေတယ်ပဲစကားနားမထောင်ရင်ကတိကိုပြန်ဖြတ်တဲ့ဖရာဖြစ်တယ်ငါကိုချီးမြှောက်တော်သူတို့ကိုငါချီးမြှောက်ပြီးငါကိုမချီးမြှောက်မီပြို့တော်သူတို့သည်ကုံအတရီကိုပြက်ကြလိမ့်မယ်နောက်ဆုံးအခန်းငယ်30မှာပါရည်ထက်လေတင်းနဲ့အမျိုးတင်းရမျိုးတွေဦးတော်သူတယောက်မျှအစင်မရှိရဟာကြည်ဖရာသခင်ကအစင်ကောင်းကြည့်ပြီးဖို့ရန်အတွက်ဆုံးပစ်ချက်ချထားပေမဲ့လေစကားနားမထောင်တဲ့လူတွေကိုဖရာသခင်သူ့ရဲ့ generation အလုံးကိုပယ်ဖျက်လိုက်တယ်။ generation တစ်ခုလုံးကိုအမင်္ဂလာဖြစ်စေတယ်။အသက်ရှိတဲ့သူလည်းမရှိအောင်အလုံးစောစောတည်ရမယ်အသက်တူရမယ်။ဒီနေ့မှာဖရာစကားကိုနားမထောင်ဖို့ရန်အတွက်ကျွန်တော်ခဏတာတောင်လမ်းလွဲလို့မရအောင်လမ်းလွဲနေတဲ့ဣတရီလလူမျိုးတွေကတဲ့ဘာလို့နှစ်ပေါင်း40ကြာတာလဲဆိုရင်မတိမချင်းဖရာသခင်ကတောမှထားတာတကယ်တော့ခဏနေရောက်ရမှာနားမထောင်နှစ်ပေါင်း40ကြာတော့ဟူလူတွေအားလုံးတည်မဲ့ချင်းကိုဖရာစောင့်နေတာဘာလို့노ထားဖို့ဖြစ်သေးတာလဲအဲအဲ့လိုမျိုးတော့ဖြစ်ပါစင်းတယ်ဟာလေလုယာဘာလို့ကြွယ်ဝချင်းမရောက်သေးတာလဲအချို့သူတွေကိုစောင့်နေလို့အဲ့လိုမျိုးဖြစ်ပါစင်းတယ်ဒီနေ့ကဖရာရဲ့အတိုင်ကိုကြောက်ရဖရာအတိုင်ကိုယုံကြည်တဲ့သူဖြစ်ဖို့ရန်အတွက်လိုအပ်ပါတယ်ကတိတော်ပြီးမှဖျားပီးထားပြီးဖျားရဲ့စကားပေါ်ပါလက်တွေ့ကျွန်တော်တို့ကတူးဝံဖို့ရန်အတွက်လိုတယ်လက်တွေ့ရှောက်လန်းဖို့ရန်အတွက်လိုတယ်ကိုရောဟူလူတွေကကြီးနေတယ်ဟူလူတွေကများနေတယ်ငါတို့ကနှိုင်ကောင်တော့ပဲရှိတယ်အဲ့ဒါဖျားစကားကိုမယုံလို့ပဲအမျိုးမျိုးသောအတွေ့အခေါ်တွေရောက်လာတယ်ဒီနေ့ကနေစပြီးကျွန်တော်တို့ရဲ့အမျိုးမျိုးသောအတွေ့အခေါ်တွေပြုတ်ပင်ရအောင်ပြောင်းနေရအောင်ဟာလေလုယာဟာလေလုယာအဲ့ဒီခါနာပြီးမှဝင်ရမယ်ဣတရီလလူမျိုးအစာပေတူတွေကခါနာပြီးဝန်စားရတယ်ဆိုရင်ပိတ္တဇာမဖြစ်တဲ့ယာခတ်အမျိုးတွေကဝန်စားရတယ်စစ်တိုက်နိုင်တဲ့ဘူမိုးတွေစစ်တိုက်တဲ့ခွန်အားကြီးတဲ့သူနဲ့အာခန်တို့ခါနာပြီးဝန်ရမယ့်အစာပေတူကဝန်ရတယ်ဆိုရင်တပားအမျိုးသားဖြစ်တယ်အာယာခတ်ရဲ့ generation အားလုံးကခါနာပြီးဝန်စားရတယ်
ဒီနေ့မှာသင်ကောင်းကြီးရမယ်ကောင်းကြီးမင်္ဂလာအားလုံးအခြားသူကိုမပေးပါစေနဲ့မပေးမိပါစေနဲ့အခြားသူကိုအဆုံးတိုင်အောင်ယုံကြည်ပါအဆုံးတိုင်အောင်ဖျားနောက်ကိုလိုက်ပါအဆုံးတိုင်အောင်ဖျားသခင်ရဲ့စကားကိုဂိုင်တွယ်ပြီးတော့ဖျားစကားအတိုင်းကျွန်တော်လက်တွေ့လျှောက်ထိုင်ရအောင်ယေရှုနောက်ကို၃နှစ်ခွဲလုံးလုံးလိုက်ပြီးတော့အဆုံးထိမလိုက်တဲ့ယူဒာအစ္စကရိုတ်ဆိုတာရှိတယ်အဲ့ဒီနေရာမတိကိုအစားထုတ်လိုက်ရတယ်တမန်တော်လို့တလောကလုံးသိရမယ်နာမည်ကြီးကိုသူအိုင်တွယ်ရမယ်အချိန်မှာသူဟာတစ္ဆာဖောက်လိုက်တယ်တစ္ဆာဖောက်လိုက်တဲ့အခါသူ့နေရာမှာမတိကနာမည်ကြီးသွားတယ်ဒီနေ့ကျွန်တော်တို့ဖျားစကားကိုယုံကြည်တယ်ဖျားနောက်ကိုလိုက်တယ်ဆိုတာအဆုံးထိလိုက်ဖို့ဖြစ်တယ်ဟာလေလုယာအဆုံးထိဖျားစကားကိုအိုင်တွယ်ဖို့ရတဲ့ဖြစ်တယ်အဆုံးထိသွားရအောင်အဆုံးထိသွားရအောင်ဖျားစကားကိုနားထောင်ခြင်းဆိုတာကအဖိုးခါမရှိတော့ပါဘူးမြားစွာသောအဖိုးခါရှိတယ်အဲ့ဒီအဖိုးခါကိုကျွန်တော်တို့ကိုတော့ပြောရအောင်ကိုတော့ဒီနေ့မှာကျွန်တော်ဘာအဖိုးခါပဲကိုတော့တောင်းတောင်းကိုတော့အတွက်ကျွန်တော်အကုန်လုံးပေးရတယ်ကိုတော့အတွက်ကျွန်တော်အကုန်လုံးကိုပူဇော်ရတယ်အာဗြံကိုဖျားသခင်ကသားပေးတယ်သားကိုပြန်တောင်းတယ်အဲ့ဒီသားကိုပြန်နေပြီးတော့ပူဇော်ပေးလိုက်တယ်ဟာလေလုယာအစ္စကိုဖျားကမျိုးစစ်ပြီးတယ်အဲ့ဒီမျိုးစစ်ကိုဖျားသခင်ကိုနှုတ်ကပတ်တော်ရှင်မျိုးစစ်ကြဲလိုက်တယ်တူးွားတယ်ဖျားအတန်ကြားတဲ့နေရာမှာကျွန်တော်ကအသက်ရှင်ရအောင်ယေရှုလောကမှာလာနေတယ်နေ့တိုင်းမှာဖျားအတန်နားထောင်တယ်ဝန်ခံတယ်ယေရှုရဲ့တပည့်တွေအားလုံးကြွယ်ဝတဲ့သူတွေပဲယေရှုကိုယ်တိုင်လည်းကြွယ်ဝတယ်ဒါကြောင့်အေးဝေကလေးသွားတဲ့ကမှာရွှေမယူရဘူးတဲ့ဩစာရီမယူရဘူးရွှေငွေတွေမယူသွားရဘူးယေရှုတပည့်တွေအလွန်ကြွယ်ဝတယ်ယေရှုနောက်လိုက်တဲ့သင်နဲ့ကျွန်တော်ကကြွယ်ဝတဲ့သူဖြစ်ရမယ်ဟာလေလုယာသင်ရအတွေ့အကြုံကိုပြောင်းသင်ရ mindset ကိုပြောင်းပါဣသရေလလူမျိုးတွေဘာကြောင့်အဲကုဒုပီကနေထွက်သွားပြီမဲ့လဲအီဂျစ်ပီကနေအချားနေရာမှာခါနန်ပြည်ကိုမတော်နိုင်ပဲနဲ့တောမှာပဲကျင်နေရတာလဲဆိုရင်mindset မပြောင်းတဲ့အတွက်လူရှိနေတဲ့နေရာကပြောင်းသွားမယ်သူတို့ရဲ့ mindset ကမပြောင်းမပြောင်းခဲ့တဲ့ mindset ကြောင့်သူတို့ကတောမှာပဲအကုန်တည်နေရတယ်တောမှာမွေးနေတဲ့လူတွေအားလုံးကသူတို့ရဲ့ mindset ကဟိုဘုရားသခင်ထောက်ပံ့နေတယ်ဘုရားသခင်နမိတ်လက္ခဏာလုံးတဲ့ဘုရားဖြစ်တယ်ဟိုပြည်လေကိုနှချမ်းခွဲတဲ့ဘုရားဖြစ်တယ်ကြောက်ထဲကနေရီထွက်စေတဲ့ဘုရားဖြစ်တယ်တောမှာမွေးတဲ့သူတွေကနမိတ်လက္ခဏာကိုပဲမြင်တော့ဘုရားဘာပဲလို့လို့ယုံကြည်တယ်ဒီထဲမှာရှိတဲ့ငီးကိုမောင်းသမားတယ်ကျွန်တော်တို့ဟာဣတရီဒလူမျိုးကဲ့သို့လေပင်ခိုင်မာတဲ့သူယုံတယ်လို့လို့မယုံတယ်လို့လို့မဟုတ်ဘင်းနဲ့ယုံကြည်ခြင်းဖျားစကားကိုနားထောင်ခြင်းမှာအဆုံးတိုင်အောင်တည်ကြည်ပြီးတော့ရှောက်ထိုင်ရအောင်အဖို့ခါရှိတယ်သင်အဖို့ခါကိုပေးရသလားဟာလေလုယာအဖို့ခါကိုပေးရင်အဖို့ခါရဲ့နှုတ်ဝယ်မှာအမတမဖြတ်လို့မရတဲ့ကြီးမားတဲ့တန်ဖိုးတွေကြည်မာတဲ့ကောင်းကြီးမင်္ဂလာတားစဉ်မင်းဆက် generation တစ်ခုလုံးတိုးပွားခြင်းနဲ့ရွှေငွေအလွန်ရတတ်တဲ့ကောင်းကြီးမင်္ဂလာတွေဖျားသိခင်ပြီးမှဖြစ်တယ်။ဒါကြောင့်ဒီနေ့မှာကျွန်အားပေးခြင်းနဲ့ဖျားစကားကိုကြားပေးစေလက်တွေလျှောက်လာရအောင်။အရင်ကြီးသိစရာမလိုဘူး။သင်ဘလောက်ပညာတတ်နေတယ်လဲဘလောက်အောင်မြင်နေတယ်လဲဘလောက်ဘွယ်ရနေပြီလဲဆိုတာထက်သင်ဖျားအတိုင်းကိုကြားပြီးလက်တွေလှုပ်ဆောင်ခြင်းကသင်ရဲ့ဘဝမှာအောင်မြင်ခြင်းဖြစ်တယ်။တဲ့ရဲ့ဘဝမှာနောက်ထပ် level တစ်စိမ့်ကိုသွားဖို့ရတော့ဖြစ်တယ်။ဒီနေ့မှကျွန်တော်အားပေးချင်တယ်။ဘုရားစကားကိုနားထောင်ပြီးလက်တွေလျှောက်လာပြီးတော့ဘဝမှာကြွယ်ဝသွားသူကောင်းစားတော်သူနဲ့လောကမှာရှိတဲ့အရာခတ်သိမ်းကိုကောင်းချီးမင်္ဂလာဖြစ်သင်နဲ့ကျွန်တော်အားဖြင့်ဘုရားသခင်ကအပြောင်းအလဲလုပ်ဖို့ရတော့အလိုတော်ရှိပါတယ်။ဒါဒီနေ့ကနေဘုရားတန်ကိုကြားတဲ့အခါမှာစဉ်စားတွေးတော်ခြင်းမရှိဘဲနဲ့ဘုရားတန်ကိုလက်တွေလျှောက်လာရအောင်။ဒီနေ့ကျွန်တော်ဟာကြွယ်ဝတဲ့မျိုးဆက်တွေဖြစ်တယ်။ဘုရားကောင်းကြီးပြီးချင်တယ်။ဘုရားလက်တော်ကဒီနေ့ကျွန်တော်ပေါ်မှာတက်ရောက်နေပြီ။ရှောက်လာနာနဲ့ကျွန်တော်ကိုကောင်းကြီးချက်ချင်းချပြီးမြတ်ဘုရားဖြစ်ပါတယ်။နမိတ်လက္ခဏာပြုတ်ပြီးမြတ်ဘုရားဖြစ်ပါတယ်။ကျွန်တော်လူအတိုင်းမှာထောက်ပါမြတ်ဘုရားဖြစ်ပါတယ်။ကျွန်တော်ဝမ်းနည်းနေတဲ့အချိန်တိုင်းမှာဝမ်းမြောက်ခြင်းကိုပြီးတဲ့ဘုရားဖြစ်တယ်။ကြီးကွဲနေတဲ့အချိန်တိုင်းမှာကျွန်တော်ကိုနုံငယ်တင်မွေးခြင်းနဲ့ကျွန်တော်အမေရာနှိမ့်သိပ်ပြီးတဲ့ဘုရားဖြစ်တယ်။ဟာလေလုယာကျွန်တော်ရဲ့မျက်ရည်ကိုတုပ်ပြတဲ့ဖျားဖြစ်တယ်ကျွန်တော်တို့ရဲ့အန္တရာယ်ထဲကနေအမြဲတမ်းကြွယ်ကမဆလမ်းပြပြတဲ့ဖျားဖြစ်တယ်ကောင်းကင်နိုင်ငံမှာပဲကျွန်တော်တို့ရဲ့ဝိညာဉ်ကတွောဖို့ရတဲ့ဖျားလိုတော့မရှိဘူးမိကြီးမှာနေတဲ့ကာလမှာပြင်းတယ်က
ွယ်ဝချမ်းသာပြီးသူ့ရဲ့ဘုန်းတော်ကိုထင်ရှားစေတဲ့အာဗြဟံရဲ့ generation ဖြစ်ဖို့ရတဲ့ဘုရားသခင်အလိုတော်ရှိတယ်။ hallelujah အဲဒီနေ့မှာဘုရားရဲ့အတိုင်ကိုနားထောင်ပြီးလက်တွေ့လုပ်မယ်ဆိုရင်ကျွယ်ဝခြင်းတို့တင်နေကြတော့တိကျပေါ်ရောက်မှာဖြစ်တယ်ဆိုတဲ့နှုတ်ကပတ်တော်ကိုဝင်ငှခြင်းတာဖြစ်တယ်အရောက်ချင်းစီတိုင်းဖျားရှာထူကောင်းခြင်းပေးပါစေ hallelujah ခဏလောက်တူကဆုတောင်းရအောင်